ဆရာကြီးရွှေဦးတောင်ရဲ့လူဆွန်စာကျွန်ုပ်ရဲ့မိတ်ဆွေကိုစော်ဟိမ်မောင်ဂေါ်လိကြောင်မောင်ထွက်လာခဲ့ပြီးတဲ့အခါမှာလာခစားဖြစ်နေအမှုတန်းချင်းမှတပါစွန်စားရတဲ့အလုပ်အမျိုးမျိုးမောင်အတော်ဆုံးနေသူတယောက်ဖြစ်တဲ့အခါမှာကျွန်ုပ်နဲ့အတူတကွလက်ပဲကြားတဲ့အကြောင်းအရာများဖော်ပြခဲ့ပြီးသူရဲ့ကိုယ်တွေးဖြစ်ဖြစ်များကိုသူကိုယ်တိုင်မှတ်ထားတဲ့ဂျိုင်းယာရေးမှတ်တမ်းများမှကောက်နှုတ်ဖော်ပြပါမယ်။အင်္ဂလိပ်ဆိုရလောက်မှရန်69ဆော်ပါလို့စိတ်ရင်ပေါက်တဲ့အနက်ကျွန်တော်ရဲ့မိတ်ဆွေနေဆော်ပါမှဇိတ်ဝင်စာဖွဲအကောင်ဆုံးဆော်ပါဖြစ်တယ်။နေရစဉ်ခါခါဖားကင်းဆော်ပါကြီးရဲ့အရာရာကိုမခံယူမီနေရဆန်လင်းလေးဆန်လိမ့်မယ်။တကယ်လို့အသက်ရှိတဲ့အခါမှာနန်းသက်ရလျင်နေပေရဲ့တက်စီရတက်စီကြောင့်ကိုဖန်တီးလိုက်မယ်လို့ပုံနဲ့ဖြူပုံနဲ့ညိုလိုကပေးရင်တွက်ချက်ဟောပြောခင်ရသူတယောက်ဖြစ်တယ်။ဘာကင်းစော်ပါကြီးမောင်ခဲမဲသူတယောက်ဖြစ်တဲ့အခါမှာတောင်းငေကိုအင်္ဂလန်နိုင်ငံကိုပို့ပြီးပညာသင်ကြားစေခဲ့တယ်။စော်ပါလောင်လေးကပြင်သစ်ပြေးဘဲတဲ့ပြတော်ကုန်ကျောင်းပေးရဲ့အတွင်အလေအပတ်တခေါက်ရောက်ရကလေးကအင်္ဂလန်ပြည်ကိုကြောက်တွေ့ရဆိုပြီးမပြန်တော့ပဲဘယ်တဲ့မျိုးမှာအထက်တန်းစားလူကုန်းတန်းများနေထိုင်နေတဲ့အတိုင်းလူစီကားရဲ့ရက်ကွက်မှာအိမ်ရန်ကြီးများမာရန်ပြီးခန္ဓာတိုင်းမဲစွာနဲ့ပြင်ဆင်ချက်သာပြီးလူမျိုးပေါင်းစုံအပျော်သမားများနဲ့ဇာလာတော့လာအိတ်ခန္ဓာနဲ့ပျော်ပါနေခဲ့တယ်ရှမ်းစော်ပါလိရဲ့အိတ်ခန္ဓာပွဲကိုအတိုင်းတိုင်းပြည်ပြီးမှတန်မြတ်များပဲလျင်တယောက်ကြောင့်လည်းဘယ်တဲ့မျိုးပေါ်မှအထက်တန်းစားမှတ်တယ်များကစော်ပါကလေးရဲ့အခံပွဲကိုမရောက်ဘူးသူလို့မရှိပါဥယောပါတိုင်အထူးသဖြင့်လူပေါင်းစုံနဲ့ဘယ်တဲ့မျိုးတော်မှအထက်တန်းစားလေးနဲ့ပူပေါင်းပြီးပြော့ပြော့ပါပါနေထိုင်ခြင်းဆိုတာကငွေကိုရည်လို့သုံးနိုင်မှလူရန်စိတ်ရှိသည်ဖြစ်တဲ့အခါမှာဘာကင်းစော်ပါကြီးကမိမိနဲ့မှရာသမျှကိုဆိုပြီးတင်ပိုးလျက်နဲ့စော်ဝါကလေးမှအလင်းမမိတမင်ရှိတယ်။တနည်းလုံးမှလည်းစော်ဝါကလေးရဲ့သုံးစီအတွက်အခွန်တော်စီချရတာနဲ့ဓာတ်ပတ်မော်ပြီးလက်ပတ်ချောက်ကောင်းများပြီးပြောင်းလို့မတတ်ဖြစ်နေခဲ့တယ်။စော်ဝါကြီးရဲ့ဟော်နန်းတစ်ခုလုံးနဲ့မဟာဒေဝီကြီးဒေဝီလက်ဒေဝီကလေးတို့အားလုံးရဲ့အသုံးစီစုစုပေါင်းကိုဘယ်တဲ့မျိုးမှနေထိုင်နေစော်ဘာကလေးတယောက်တည်းရဲ့အတုံစိကပုံများတယ်။နောက်ဆုံးမှတော့ဘာကင်းစော်ဘာကြီးနေရဆန်တဲ့ခါမှာနေသူနေသားတွေကစော်ဘာလုံးလေးကိုဗဲလေးမျိုးမှအတင်းဆွဲမတက်ခေါ်တဲ့ခါမှာစော်ဘာလေးကမိမိနေကိုပြန်ရောက်တဲ့ခါမှာတနေ့လုံးမှမိမိရဲ့တန်ခံရတဲ့ခါမှာမွေးပြကြလျက်ရှိတယ်။စော်ဘာလေးရဲ့မိမှာဇောကုန်တင်ဖြစ်တယ်။ဇောကုန်တင်ကဘာကင်းရဲ့နန်းတော်ပေါ်တက်ပြီးလက်ပိုက်ပြီးစဉ်းစားတဲ့အခါမှာဒီပုံဒီနေတိုင်းဆက်လက်စကန်တော်ရဲ့မပြေးနိုင်တာတည်တဲ့အခါမှာဇောကုန်တယ်မှာအလိုလိုက်တဲ့အခါမှာမိုက်ခွင့်ရပြီးမိုင်းနေခဲ့တော်လဲစစ်စစ်အဖြစ်အုံတော်ကောင်းသူတယောက်ဖြစ်တဲ့အခါမှာအဲ့ဒီနေကစားပြီးဇောကုန်တယ်ကအိတ်တော်လည်းမရှိပဲနှစ်ဖူးပေါ်မှာလက်တင်ပြီးစဉ်းစားတယ်ဒီနေ့မှတော့အချက်တစ်ခုစောကင်းတဲ့အုံတော်တဲ့ဝင်လာခဲ့တယ်။သူ့ရဲ့နေမှာထွက်တဲ့လက်ဖက်ချောင်းများမှာမြမပြီမှာတပိတ်တာမှာနှစ်ချက်သုံးချက်တော့ကြောင်ချရရတယ်။ဒီဥပြီမှာလာတဲ့ခေဖူတော့လက်ဖက်ချောင်းများမှာတဖူးကို၅ချက်သာထက်မများပဲဆယ်ပဲများရောင်းရတယ်။အဲဒီလိုဖြစ်လျင်၁၀သာတစ်ချက်လေးပဲတပိတ်တာ၁၂ချက်လေးပဲများဈေးတင်ပြီးလေးမှစားစီပိုးတယ်မိမိတို့လက်ပတ်ချောက်ကိုတရုတ်နည်းနဲ့ရောင်းရင်ဘာကြောင့်ခုနှစ်ချက်စီချက်ဈေးမရပဲရှိမလဲလို့ဒါပေမဲ့၎င်းရဲ့နေကိုတရုတ်ပြည်ကိုလော်ပြီးတင်စီရန်နဲ့ကရိယာတစားပလာများအတွက်စရင်လိုအလိမ့်မင်းစူးစူးပေါ်လိုအပ်တဲ့ငွေရင်းကိုတွတ်ချက်တဲ့အခါမှာတုံသိမ့်ခန့်ကုန်ကြမှာဖြစ်တဲ့အခါမှာမိမိရဲ့လက်ထဲမှာတုံးတုံးပင်မရှိပါဆောကုန်တင်ကအင်္ဂလိပ်ဆိုရ
စားတဲ့ပြီအကျိုးချောင်းကိုဖော်ပြတဲ့အခါမှာလူပြောင်းလေးတယောက်လို့တောင်းနားလေခဲ့တဲ့ဘယင်ခံကစောကွန်းတွေကိုငွေချေးရန်မတော့ခံလို့ပါဒါပေမဲ့အင်္ဂလိပ်ဆိုရအရာရှိတို့ရဲ့ထောက်ခံအတိုင်းနားခံတာအောင်စာပြန်နေငွေကိုကတပြားမှမချေပါဒါပေမဲ့စောကွန်းတွေကဘယ်ဒီမျိုးမှကြည်ကျွမ်းခဲ့ဘူးတဲ့နေရှင်နဲ့ဖန်တိုက်မန်နေဂျာတန်ကိုကိုလိုက်သွားပြီးနားကြားလောက်အောင်ပြောတဲ့ခါမှာလူခဲခဲကောင်းတဲ့မန်နေဂျာကပြုံးတုံပြုံးတော်လေးတကယ်လို့လေတကယ်ပြမဲ့လူတယောက်လို့ဇောကုန်ထံကိုအကဲခတ်မိတဲ့ခါမှာဒုံးသိမ့်မှန်ဝေကဘာနိုင်ဖို့မဖြစ်လို့တဲ့ခါမှာဘောကုန်ထံကိုဝေတုံးတဲ့ထုတ်ချီတယ်ဇောကုန်ထံကအဟုတ်တကယ်အလုံးလို့တဲ့ခါမှာမောင်းနေတွင်ဝေတုံးသိစနေအောင်မကမိမိတော်လေတနည်းတသိန်းကျော်အမြန်ဆုံးရရှိတယ်။ဒါပေမဲ့ဇောကုန်တင်ကဘယင်ခံရဲ့ကြောတဲ့ချင်းခံရတဲ့ခါမှာတန်မတ်တွေနဲ့ဇာဝဲသူဇာခဲ့ဘူးတဲ့ဇောကုန်တင်ဖို့အဲ့ဒီအတွက်ကြောင့်စိတ်ကြီးဝင်လာအောင်မရှိပါဇောကုန်တင်ကဒီချောင်းရတွေကိုရှင်အောင်နောင်ပြင်းနေနဲ့ကျွန်ုပ်ကိုပြန်ပြောင်းပြောပြတဲ့ခါမှာအင်္ဂလိပ်ဆိုတဲ့လူမျိုးဟာအတော်ဘာတွေလူမျိုးပြ29လမ်းတို့လမ်း30တို့မှာလူမျိုးပေါင်းစုံနဲ့နတ်ပုံနန္ဒန်ကြီးလောက်ထားတဲ့ခေတ်ကအီတာလီယံ၊ဂျာမန်၊ရုရှားပြင်သစ်ဂျပန်ကစပြီးလူမျိုးပေါင်းစုံရှိတဲ့ဒီဘက်မှာအင်္ဂလိပ်မှဆိုလို့တယောက်မှမရှိစရာဘူးသူတို့လူမျိုးဟာဒီလိုမျိုးမလုပ်ဘူးတန့်ရှင်းနေပေါ့ဗျာသူတို့လန်ဒန်ကပစ်ကက်ဒလီစကက်ဆိုတဲ့နေရာတွေမှာတော့အင်္ဂလိပ်မှတွေပတ်စံရှာနေလိုက်ကြတာခြေချင်းလိမ်နေရပဲတို့တော့ဟောကတော့ကရန်ကုန်ရောက်တဲ့ခါမှာလူစိုးလူရန်တယောက်ပြားသူ့ဆိုရင်29လမ်းတော့ဘာလို့တဝိုက်မှာတော့အဖော်တွေနဲ့စုလုံးပူလုံးလို့ညာချိန်မှမျိုးတွေကမထွက်ပါနဲ့လို့ဘယင်ကန်ကတောင်းမထားရတယ်ဗျာဇာတိဖြင့်ပြောပြဘူးလေကျွန်တော်နဲ့ဇောကုန်တင်တို့တိကျွမ်းကြချိန်မှာမုံစိုးလုံးနဲ့ပတ်သက်ပြီးမုံစိုးဆိုလျင်မြန်မာလူမျိုးတွေနာမှာတော်တော်တရားမဆိုမှစားပြီးလူရောမှတက်တက်တယောက်လို့နားလေကြတယ်စပေါ်မင်းဆိုလေအနောက်တိုင်းသားများရဲ့နာမဂေါ်ယူဝဲတစ်ခုနေနဲ့မှတ်ယူကြတော့လေတနက်ခိုင်တဲ့အတွက်ကြောင့်မြန်မာလူမုံဆိုးဖြစ်နေပြီးတိလိဆန်တသမာကြီးတယောက်နေနဲ့နားလေကြတယ်တိလိဆန်တက်တယ်ဆိုပေမဲ့လူသားမှတယောက်တက်တဲ့ချင်းကောင်းတဲ့ကြဘိုးလိုမျိုးမြောင်များသည်မဟုတ်ပါဒါပေမဲ့ဒီကြောင့်မရှိရင်နားလည်မယ်မဟုတ်ပါတလိဆန်တတဲ့အလုပ်ကိုခုခံခောက်ခွေရေးသားနေလေလို့အလွယ်လေးချော့ချော့အတိတ်ပဲကောင်းနိုင်တယ်ဒါကြောင့်တာမန်အားဖြင့်သာဖော်ပြရမယ်ဇောကုန်တယ်မှာနာမည်ကျော်တနတ်သမားတယောက်ဖြစ်ပြီးကျွန်တော်မှလည်းလက်ပြောင်းနေလို့လူချင်းမွန်ခံရတဲ့ဖြစ်တဲ့အခါမှာဂိန်းဝါတင်ခေါ်တော်တလိဆန်များဆောင်းဆောင်ရတဲ့အရာရှိသူဦးရဲ့မိတ်ဆက်ပေးတဲ့ခါမှာထိကျွမ်းခဲ့တယ်။တာမန်တနတ်သမားတယောက်ကဂျားတကောင်ကိုပြင်ရင်အလုံးပြောတတ်တယ်။စပေါ်မဲတယောက်ကဂျားကိုမြင်တိုင်းဖြစ်တဲ့လူစိတ်မရှိပါ။စင်စစ်မှာလူသားစားဂျားကိုသာဖြစ်ချင်တယ်။ဂျားတိုင်းလူသားစားသည်မဟုတ်ပါလား။ဂျားမြင်တိုင်းမဖြစ်ချင်းမှာဒေါ်တဲ့မှာဂျားပြုံးသွားမှာဖြစ်တဲ့ခါမှာမကြံတော့မှာဇိုးရဲဆိုတဲ့မေခုံများဖြစ်တာချက်စင်လာဖွေရရှိတယ်စပေါ်မင်းအကြောင်းကိုမရှင်းလင်းလို့တော့ပါကျွန်တော်နဲ့ဇောမွန်တင်တို့ကတနေ့လေရင်တစ်ချိန်မှတ်မှန်တွေ့တဲ့ခါမှာဒီနေ့မှတော့ကျွန်တော်ကဇောကုန်တင်ရဲ့ဖိတ်ကြားချက်ရသူ့ရဲ့နေဘက်ကိုသွားပြီးလက်ဖိတ်ဖွေမှာစကားပြောနေတဲ့ခါမှာဇောကုန်တင်ကပြင်သစ်ပြေဒလေးဆန်ရုံအောက်ချုပ်တဲ့အရာရှိကြီးကလူသားစားတဲ့ကြားတကောင်ရဲ့ခြေလိုက်အင်ကစာတီတော်ကိုစစ်စစ်ကြီးရှိလို့တဲ့အခါမှာလူသားစားတဲ့ကြားတကောင်ကိုအရှင်လက်လက်မြအောင်ဖမ်းပြီးပြင်သစ်ပြီကိုတိမ်ပိုးလိုက်ရန်မာတာကြောင်းအရိယာရှိမှပြင်သစ်ပြီမှရှိတဲ့မိမိရှင်စင်ကအမဲလိုက်ခြင်းလုံးနဲ့ပတ်သက်ပြီးခြေဆိုးပြုတ်ခဲ့မှုတဲ့အခါမှာအဲလူရဲ့လူဝင်ဆန်တော့ကိုခြေလိုကြောင်းဒါပေမဲ့လူသားစားတဲ့ကြောင်ကိုအရှင်ဘန်းရံမှာပ
ဘေးအန္တရာယ်များတဲ့ခါမှာဖြစ်နိုင်မယ်မထင်ကြောင်းပြောပြတယ်။ကျွန်တော်မှဖြစ်နိုင်မယ်မထင်လို့စကားဥချတဲ့ခါမှာမခန့်ကျင်တတ်တဲ့ဝါဒနာအတိုင်းဖြစ်အောင်လုပ်ပြရန်ဆန္ဒများပြင်ပြခဲ့တယ်။ကြောက်ကိုယ်သာပြပါဖြစ်အောင်လုပ်ပြပါမယ်။အတိလိုပြန်ပြောတဲ့ခါမှာသောဝန်တင်ကမိမိနဲ့တွေ့မှလူကိုကြားခဲ့ကလေးရင်တခါလေမတက်ဖြစ်ပေအလောင်းဟုချက်သာပြီးမိမိထံကိုအကြောင်းကြားရန်အမိန်ထုတ်ခဲ့တဲ့ခါမှာသုံးလေးရဲ့တွေ့မှကြောက်တရားနီးမှတိကုတ်သမားတယောက်ကိုကြားခဲ့တယ်လို့တတင်းရတဲ့ခါမှာသောကုန်တွေကကျွန်တော်ကိုခေါ်ပြီးပြောပြတယ်ကျွန်တော်ကချက်ချင်းတွေ့ရန်တဘောတူတဲ့ခါမှာသောပါကရှမ်းစစ်ဖို့တယောက်နဲ့စစ်သားလေးယောက်ကိုကျွန်တော်နေတူထဲပေးလိုက်တယ်။ဒီနေရာမှာလူသားစားတဲ့ခြေချောင်းကိုဒေါသူတောင်သားများနားလေကြတော့လေမျိုးသူမျိုးသားများနားမလည်မှဆိုတဲ့ခါမှာအနှဲငယ်ပေါ်ပြရမယ်။ကြားတိုင်းလူသားစားလေလို့ထင်မဲ့ချက်ကမှားပါတယ်။ဂျာမန်လေလူမြေတိုင်းပြည်တဲ့အပြင်လူရဲ့နတ်ကိုလည်းဆက်ဆုပ်တယ်။ကြားသားကလူရဲ့နှာခေါင်မှာဤစောနန်းနေတဲ့သူလူသားကလည်းကြားရင်နှာခေါင်မှာညှိရန်တူပါတယ်လူနီးလာရင်တော့ပြောင်းရတဲ့ကြားတို့သားများပါတယ်ဒါပေမဲ့လူသားမစားတဲ့ကြားများရှိလို့မကကြွားလေးဝင်ပြီးလူဆွဲတဲ့ကြားများလည်းရှိပါတယ်ကြားကအိုမင်းမဆွဲရှိတဲ့ခါမှာဖြစ်စေတရားချောင်းနားနေတဲ့ခါမှာဖြစ်စေတော့တလစ်ဆံများကိုမိအောင်မလိုက်နိုင်ပါဒါကြောင့်လွယ်ကူလေးလူသားကိုအဲဆုံးပြီးဖန်ဆားရခြင်းဖြစ်တယ်။တစ်ချိန်ဖန်ဆားမိတဲ့ခါမှာလွယ်မှန်းသေးတဲ့ခါမှာဒါမှမဟုတ်ကောင်းမှန်းသေးရလားလို့မဆိုနိုင်ပါ။လူသားကိုစားခြင်းလာတဲ့တဲ့။ဒီနေ့မှတော့အရာကြီးတယောက်ကလူသားစားရချာတကောင်ကိုချောင်းပြပြီးကြားသိကောင်ကိုစစ်စစ်ကြည့်တဲ့ခါမှာမိမိတင်တဲ့အတိုင်းကြားဦးလည်းမဟုတ်ကြားနာလည်းမဟုတ်ပဲတတ်ပါတဲ့ကြားဘူးတကောင်ချင်းနေရာတွေ့ရတယ်ကြာရဲ့ရေးလက်ဖွာအောင်မှအမယူကြီးတစ်ခုကိုမြင်တွေ့ရတယ်။ဆင်းဆဲအဲ့ဒီကြာကတန်ရာရဖို့ပြီးခြေသုံးယောက်တောင်နဲ့ဒေါ်တလေးဆန်များမိအောင်မလန်းနိုင်တဲ့ခါမှာလူကိုဖန်ဆားရင်သူတွေဘေးတဲ့ခါမှာတန်ရာပြောက်သွားတော့လေလူသားကိုရှာလင်းနေတဲ့ခါမှာဆက်လက်ပြီးဖန်ဆားနေခြင်းဖြစ်လိမ့်မယ်။တခါတရံမှာလေမုတ်ဆိုးနေဆိုင်တွေ့ပြီးမရှောင်တာတဲ့ခါမှာအချောက်ကန်တပ်ပေါ်ရမှာကြားနိုင်ရပြီးမောက်ဆိုးရဲ့သွေးများအထူးသဖြင့်မိမိကိုယ်ကိုရမ်းမိတဲ့ခါမှာလူသွေးကိုချိန်လာပြီးဆက်လက်ဖန်ဆားရလဲဖြစ်လိမ့်မယ်လူနည်းရင်ဆိုင်မှုတဲ့ကြာရင်ကလူကိုမြင်တဲ့ခါမှာထွက်ပြေးတာရပါတယ်ကျွန်တော်ကရှမ်းစစ်သားငါးယောက်နဲ့တူထွက်လာကြတဲ့ခါမှာကြားခိုင်းတဲ့နေရာရောက်တဲ့ခါမှာအချင်းလေးကိုချီရှူတယ်။အဲ့ဒီနေရာမှာကျွမ်းနေသုံးပန်ခံခွာပြီးအကက်ခံရတဲ့တစ်ခုတ်သမားရဲ့အလောင်းဒီမှာကျွာသားတစ်ချိန်ခန့်စုယုံလျက်ရှိတဲ့ခါမှာအလောင်းမှာဆော့ဝါးရဲ့အမိတိုင်းကြားသားခဲ့တဲ့နေရာမှာရှိနေတယ်။အလောင်းရဲ့ပုံထပ်မှာအရင်တို့တိုင်းကြိုက်စားပြီးဖြစ်တယ်။ပကုံတစ်ဖက်နဲ့လေကုံးမှာလည်းကြားစားထားတဲ့ခါမှာဟောက်တွင်ကြီးဖြစ်နေခဲ့တယ်။စုံစမ်းကြည့်တဲ့ခါမှာအကိုက်ခံရတဲ့နေရာမှာအဲ့ဒီနေရာနဲ့ဆေးထောင်ခံဝေးတဲ့ဒေကုတ်သမားကခုန်နေတဲ့ပြေကိုပုံနေတဲ့ခါမှာဂျာကနောက်ပိုင်းမှဝင်ခိုက်ပြီးတဲ့ခါမှာအဲ့ဒီနေရာကိုတရုတ်တိုက်သွားခြင်းဖြစ်လိမ့်မယ်အကိုက်ခံရတဲ့နေရာအနီးမှာအဲလူတုံခဲ့တဲ့ခုန်နေခြုံကလေးကိုမိလျက်ထောင်နေတော့တယ်လက်မလွတ်ထွက်သွားတဲ့ခါမှာခြုံနေတိုက်မိပြီးကဲအားလျော်စွာထောင်နေရန်တူတယ်ကျွန်တော်တို့ကကြားချေရများစုံစမ်းကြည့်တဲ့ခါမှာခြေရများကမြေကြီးပေါ်မှာကောင်းစွာထင်ရှားလျက်ရှိတဲ့ခါမှာကြားရဲ့တော်ရလန်းနဲ့အပြင်လန်းတို့အပြင်လူနေကြထွေလုံးကြတဲ့ခြေရများကိုမြင်တွေ့ရတယ်ကြားကကျောင်းနီဝေးကွာတဲ့ဘက်မှာစိုးစုံနေတဲ့ဆုံးချမှာဖြတ်တန်းလာတဲ့အပြင်ပြန်တဲ့ခါမှလည်းအဲ့ဒီလန်တိုင်းပြန်တော်လေးချေရများမြင်တွေ့ရတယ်။ကြားလို့မြည်သည့်အသိကောင်ကိုစားလို့မကုန်လျင်တပန့်ပြန်လာတတ်တဲ့
အလေးချင်းရှိတဲ့အခါမှာကျွန်တော်ကချုံနဲ့ချုံနဲ့လူသေးကောင်းချကြားလာမယ်လမ်းမှာကြီးကြီးကျယ်ကျယ်တူရန်စီမံနေဒါကြောင့်ကြွားသားများကိုပုတ်တူပုတ်ပြတန်တူရင်းမှဆောင်မိတူရန်အတွက်ကြားသမားလက်နဲ့တွေကိုကြွားတဲ့ခါကျူစေပြီးတဲ့အခါမှာကျွန်တော်ပြီးတဲ့အတိုင်းတော်အတိုင်းချင်းကြီးတူစေတယ်ချင်းမအထပ်ပိုင်းမှာလေးပြီးပလက်ခန့်အခြေဝန်းရှိပြီးခုနှစ်ပြေခန့်ဒိုးမီးတဲ့ခါမှာတဖြည်းဖြည်းကျေဆင်းသွားပြီးဆချုပ်ပြေခန့်တဲ့ခါမှာစေပြီးပလက်ချေဝန်းနဲ့ထွင်ကြီးရောက်ရှိတယ်တက္ကသိုလ်မများနဲ့ကျော်သားများကကြားခေါ်အရှင်ဘန်းမဲဆိုတဲ့ခါမှာအဲ့ဒီနေမှာမမြင်ဘူးတဲ့ခါမှာအထူးဆန်းပြတဲ့ခါမှာစိတ်ပါလက်ပါတို့တဲ့ခါမှာမကြခင်မှာပြီးစီသွားတယ်နောက်ဆုံးမှာတော့ကျွန်တော်တို့ကကျွင်းဘော့ကိုဒုတ်ချောင်းများကလန့်တင်ပြီးတရွတ်များဖုံပြီးကြားမသိကမဖြစ်ရလေအောင်မြေတင်များကိုလည်းတင်းတော်ရောက်ကိုချွေထားကြတယ်တိကုတ်သမားအလောင်းကိုကြားထားတဲ့နေရာမှာပင်ထားရှိစေတယ်အလုံးစုံပြင်ဆင်ပြီးတဲ့ခါမှာကျွန်တော်ကအကြောင်းရှိကကျွန်တော်တန်ချက်ချင်းလာရောက်ကြောင်းချဖို့မှာချပြီးတဲ့ခါမှာရန်စစ်သားများကိုထားပြီးဆိုပွားရဲ့ဟောင်းနံကိုပြန်လာခဲ့တယ်ဆိုပွားကကျွန်တော်ကိုတဲ့ကိုရန်အတွက်ဒေသအိတ်တလုံးပေးထားတယ်အဲ့ဒီအိမ်ကိုပြန်ပြီးအိတ်တဲ့ခါမှာဆိုပွားကလည်းအကြောင်းချင်းရောက်ကိုလုံလုံပြီးပြောပြစီတယ်နန်းနမတော့ကြောက်စကံမှာတရင်သူမကြားတဲ့ခါမှာကျွန်တော်ကမြင်းတစည်းကိုဆေးပြီးစုံစမ်းနေရှမ်းစစ်ဘူကကြားမလာတဲ့ခါမှာမိမိရဲ့လူများတောင်းနေချပြီးကြားဟုတ်တဖို့အခွင့်တောင်းနေကျွန်ုပ်မှလူသားစားကြားဖြစ်တဲ့ခါမှာငင်းပယံမတနိုင်ပင်ခွင့်ပြုခဲ့ရပြီးစိတ်ပြစွာနဲ့ပြန်လာခဲ့ရတယ်တက္ကသိုလ်မှအလောင်းကိုသူ့လေအပေါင်းပေါများကဖုတ်ချင်းတချို့လိုက်ကြတယ်တင်ကလေးမှဘလို့ပဲဖြစ်စေတို့ပြီးတဲ့ဂျင်းကြီးကိုပြန်မင်းဖို့ပဲနှစ်ရက်သုံးရက်များသာသားဘုံမှာထားခဲ့တယ်ဒဲကိုတဲ့အင်ကိုရောက်ပြီးဆော်ဘားကခေါ်တဲ့အခါမှာတူးတန်ကိုဝင်သွားတဲ့အခါမှာဆော်ဘားကကျွန်တော်ကိုစိတ်ပြည့်တဲ့မျက်နှာနဲ့ကြားရှင်မရမယ့်အတူတူစိုက်တီပြောင်းတီများရရှိရန်ဒေါ်လေးထွက်ဖို့အကြံပေးတယ်ကျွန်တော်မှာဘဲတတော်အောင်မှပြည့်စုံစေမရှိတဲ့အခါမှာမထွက်ရန်အတွက်တောင်းပန်လေဆော်ဘားကစစ်ပီရဲ့ဝါသနာပါသူတယောက်ဖြစ်တဲ့အခါမှာအတော်ကြွညင်နေကျွန်တော်နဲ့တနေ့ပတ်လုံးစစ်တုံရင်ထိုးတဲ့အဲ့ဒီခါမှာကျွန်တော်တရှုံခဲ့ရတယ်တခင်ကတုံပွဲနဲ့ကျွန်တော်နှစ်ပွဲလောက်နိုင်တဲ့တော်လေဒီနေ့မှတပွဲမှတည်ဖြစ်အောင်မထုံးနိုင်မေတရှုံနဲ့ရှုံနေခဲ့တယ်နောက်တနေ့နဲ့မှကျွန်တော်ကတော်လေးချင်းစိတ်မရှိတော့တဲ့အတူတူပြည့်မယ်လို့တွေးပြီးစော်ပွားတန်ကိုအချောင်ချဖို့စိတ်ကူးနေတဲ့ခါမှာလူတယောက်ကမြင်းတစည်းကိုဆေးပြီးဂျင်းကြီးလေးမှကြားမင်းနေပြီဖြစ်ကြောင်းပြောပြတယ်။အဲ့ဒီချိန်မှာကြားနေချိန်ကအမှန်ဖြစ်တဲ့အပြင်အလွန်တရာချိန်မှာလေကြားကြည့်ပြတဲ့ခါမှာဒီလောက်ချိန်မှာလေကြောက်ကုန်သူ့ကိုယ်တိုင်တခါမှမမြင်ဘူးကြောင်းဝမ်းသာအရာပြောတယ်။ကျွန်တော်ကစော်ပါဟုတ်တွေ့ဖို့ပင်အချိန်မပြုံးလို့တဲ့ခါမှာလူတယောက်ကိုမာထားခဲ့ပြီးကြားစကန်းကိုအပြင်းလိုက်သွားတဲ့ခါမှာစစ်သားများနဲ့ကြွာသားများများတို့ကဂျင်းကြီးပတ်ဝန်းကျင်မှာဥရပါရဖြစ်နေကြတယ်။သူတို့အနက်မှာမျက်နှာပြုတ်လက်များနှောက်လေပါဝင်နေသူတို့ကမိသည်နေရာကဘလို့တတင်းရလဲမသိပါဓာတ်ပုံရရန်ကရိယာဆောင်လင်ပါရှိတယ်။ကျွန်ုပ်ကိုမိခုံမျိုးမျိုးထုတ်တဲ့ခါမှာကျွန်ုပ်မှာစိတ်တူတူနဲ့လင်များနှောက်ကိုကြားရှိခြင်းနဲ့ပြစ်ချခြင်းခဲ့တယ်။ကျွန်ုပ်ကဂျင်းကြီးရောက်ကိုအပြေလွာတွားကြည့်တဲ့အခါမှာကြွာသားတို့ကဂျင်းနှခမ်းပေါ်မှာတစ်သားလုံးကြီးများလိမ့်တင်ပြီးငုံများရိုက်ထားတာတွေ့ရတယ်။ကြီးလိုက်တာဆရာအေးရမှကြာကြည့်ပဲဆရာတိတ်ကြည့်ရဆရာစသည်ဖြင့်ကြွာသားများတယောက်တစ်ခုကြောက်ကြတယ်။ကျွန်တော်ကတစ်လုံးတစ်ခုကိုနဘေးကိုဖယ်ပြီးမြေကြီးပေါ်မှာဝိုင်းအောင်ပောက်ပြီးတစ်လုံးများချာမှအောက်ကငုံကြည့်တဲ့အခါမှာနောက်ကမတက်ချေလောင်းနဲ့အသံကြီးထွက်ပေါ်လာပြီးမျက်လုံးကြီးနှလုံးကအထုကုတုံတို့တက်လာပြီး
လက်သေးများပြန်ခါပြီးလမ်းပုတ်တဲ့ခါမှာလက်ကြီးတစ်ဖက်ကကျွန်တော်ရဲ့မျက်နှာနဲ့တမိုက်ခန့်တာကွာဝေးတယ်ဂျာကမြို့လင်းတာတက်ပို့ချီပြီးဂျာကြီးဖြစ်တဲ့ခါမှာဂျာကိုချင်တယ်မှာထုတ်ရမယ့်လောက်မှာခရင်နဲ့ပြဿနာဖြစ်တယ်ဂျာကိုရှင်လက်လက်ဖမ်းနေလို့မှာကျွန်တော်ဖို့အထူးအဆန်းမဟုတ်ပါတခါကမြမပြီကုန်ဟမ်မစိဇက်ကကြီးရောက်လာတဲ့ခါမှာမြမပြီမှာဂျာတကောင်လို့ရှိရဲ့လို့ကြီးညာတဲ့ခါမှာတလအတွင်းတကောင်ရောက်အောင်ဖမ်းပေးခဲ့ဘူးတယ်ဂျာတကောင်ကိုကျွင်းထဲမှာမိထားတဲ့အနက်လောင်ရင်ထဲကိုတွင်းရံမှာလောင်ရင်ထဲကိုအမဲသားသုံးကြီးများထည့်ပြီးတကားတစ်ပတ်ဖွင့်လျက်ရှိတဲ့လောင်ရင်ကိုဂျင်းထဲကိုခြာရတယ်ဂျာကပထမမှာလောင်ရင်ထဲကိုမဝင်မဲမသိကားတဲ့မူကနဲ့စုံစမ်းနေတော့လေနမောတာထက်မောတိတ်လာတဲ့ခါမှာဖြစ်ချင်ရဖြစ်လို့တဘောနဲ့နဘေးတစ်ပတ်မှာအသိပြုလုပ်ထားတဲ့တကားကိုကြောချလိုက်ခြင်းဖြင့်ဂျာကိုရရှိတယ်။ပြီးတဲ့ခါမှာမြေကြီးလေးကိုတူပြီးလောင်ရင်ကိုအပေါ်ရောက်အောင်တင်ရတဲ့လုံမှာမခေရင်ပါ။ကျွန်တော်ကစိတ်ကူးတစ်ခုရတဲ့ခါမှာရန်စစ်သားလေးကိုအဲ့ဒီနေရာမှာထားခဲ့ပြီးစော်ပါရှိရဲ့မြို့ကိုအလင်းမြန်သွားပြီးလိုအပ်တဲ့ကိရိယာတွေအတွက်စီမံရတယ်။စော်ပါကကျွန်တော်လိုရှိတဲ့အရာများကိုချက်ချင်းရအောင်စီမံပေးတဲ့ခါမှာရေဦးစွာလက်သမားများကိုခေါ်ပြီးခေါင်းကြီးပုံနဲ့ရှိတဲ့စစ်တပ်စီတလုံးလှုပ်စေပြီးထိတ်တပတ်မှာရောချလို့ရတဲ့တခါတခုပြုလုပ်စေတယ်။လူများကစော်ပွားရဲ့မေယာပြုလုပ်တဲ့ခါမှာလိုအပ်တဲ့တသားလေးနဲ့လက်နက်ကိရိယာတွေကိုသူ့ရမှာဆွဲပြီးလှုပ်ကြတဲ့ခါမှာအလွန်တရာအလုပ်တွေချေလာတယ်။အဲ့ဒီတော့တွင်မှာကျွန်တော်ကမနီလာချောချိုပြပောင်း300ရများဝယ်ပြီးကျွန်တော်အမြဲဆောင်ထားတဲ့လေဆိုးကော်ကွင်းပြချိုကိုလည်းအသိမြင်ထားတယ်။အမေရိကန်ပြည်မှာခေါင်းပွင့်လို့ခေါ်တဲ့လူချမ်းတွေကဒေါ်တလိဆန်တွေကိုဂျိုးဝင်းပြပြီးဘန်းနိုင်ကြတဲ့အခါမှာမြေပေါ်မှာတဆုံစည်းလိုက်ရင်အလိုရှိတဲ့တလိဆန်ကိုလေပင်ကိုပြစေခြေထောက်ကိုပြစေဂျိုးကွင်းပြဆုံမိအောင်ပြစ်နိုင်တယ်လို့စောက်အောင်များမှဖတ်ပို့တဲ့အခါမှာအစကုံများမှလည်းမြင်တွေ့ဘူးလေကျွန်တော်မှခေါင်းပွင့်လူချမ်းတွေကိုလက်ဆိုင်တွေကဟီးရိုးအနေနဲ့ကြီးညိုအားချခဲ့တယ်သူတို့လုံးနိုင်ဆိုတဲ့အလုပ်တွေကိုပြင်ပြောင်းမဲ့သူမရှိပဲကြံတန်းလေ့ကျင့်ခဲ့တယ်ဆံအားပေးကံဝေးတဲ့ဝတ္ထုပစ္စည်းတစ်ခုကိုကြိုခွင်ဖြင့်မလွတ်တန်းစွတ်အောင်ပြင်နိုင်တယ်အဲ့ဒီလိုကျင့်လည်မှုများကြောင့်တငယ်ချင်းတွေကကျွန်တော်ကိုခေါင်းပွင့်လို့အမိပြေးထားကြတယ်အလုံးစုံပြည့်စင်ပြီးတဲ့အခါမှာကျွန်တော်ကတိတရှိနေပစ္စည်းတွေကိုလောလီတဇီဝတင်ပြီးစော်ပါကိုနှုတ်ဆက်ပြီးစော်ပါကကျွန်တော်ကိုစိတ်အားတက်တန့်ခြင်းနဲ့အစွမ်းတက်သည့်ကိုအသိမဲ့ပြတော်လဲကြည်စားတဲ့သဘောနဲ့ဂျားကိုဒီတိတရယ်ဝင်းအောင်တွဲမယ်လားဟုတ်ပါတယ်စော်ပါချက်ကြီးစရာဗျာဂျားတချက်ကြောင့်ရင်ခမရတက်တာပွင့်ထတော်မှာပေါ့ဗျာခင်ဗျားကကြောက်ဖို့ကြောင့်ကလေးစိတ်ကလေးလိုမှတ်နေလို့လားကျွန်တော်ဝင်းအောင်တွင်းခဲ့ပါမယ်ခင်ဗျားစောင့်ကြည့်နေပါအခု7နာရီထိုးသွားရင်မဟုတ်လားဒီကနေ့ညနေမိုးမချုပ်ခင်စော်ပွားရည်နဲ့တော့ကိုကျွန်တော်ရောက်အောင်ယူခဲ့ပါမယ်ဘာလဲဗျာတက်တာကြီးကိုပြန်ယူခဲ့မှာလားမဟုတ်ဘူးစော်ပွားဂျားကြီးကိုထည့်ပြီးယူခဲ့မယ်မကြောက်ပါနဲ့ဆရာဒီတခါတော့ခမအကြောလွန်သွားပြီထင်တယ်ခိုင်ပြခမပြောတဲ့အတိုင်းရောင်းယူနိုင်ခဲ့ရင်ဟောဒီလော်ဒီကြီးခမယူပါတော့ဗျကောင်းပါပြီစောပါမရောက်လို့ရှိရင်ကျွန်တော်ကတော့ပါခမစီကဘာမှချုပ်မလို့ချင်ဘူးခမကိစ္စမပြီးမောက်ရင်ခမကိုချုပ်ကဘယ်စီလိုက်ရှာမှန်းတိမမဟုတ်ဘူးအတိလို့ဆိုရင်အသားမြောင်တယ်ဆိုလျင်ဂျာကူရင်းလေးကိုကျွန်တော်ရောက်ဖို့ရှိရဲ့လို့ပြောလိုက်ခြင်းဖြစ်တယ်။ဆော်ပါကအချီစားလို့နေခါမှာရုတ်တရက်ပတ်ဆက်ပေးလိုက်တယ်။ကျွန်တော်ကနမိတ်ခေါက်တဲ့သူမဟုတ်တဲ့ခါမှာစိတ်ထဲမှာဘလို့မှမရှိပဲတောကိုဖြီးပြီးပြုံးနေရတယ်။ကျွန်တော်ကလော်ဒီကားကြီးကိုကိုယ်တိုင်မောင်းပြီးတပြေးတည်းအောင်နေသူဆော်ပါတက်ပြလိုက်တဲ့လူတောင်ယောင်နဲ့ထွက်လာခဲ့ပြီး
多难我要的卡吗？没得命得拉比，没完没来个闹别人。今朝个老李哥，真是干的，真能的命的个啊毛病，干了嘛不嘛起的，你也个要的卡吗？搞过两百万投币，这大钱呢，别是命，得有眼赚，留的也个谁留的？没家庭，赚大命要拉比，这大钱呢别是的个，得上有的卡吗？假使干个。高某说：“消息给的，小张那边呢？某方面的保险讲的阿妈，阿表来阿表来，叫哪里看嘛？某只爹爹说抓到你，山东大妈抓到你某呢？那啥钱？人民银行嘛，抓的某个，隔离个啥老大，企业流出来的，某一面啊，的保险没加倍，这边这面啊，吃了加的路，钱也要么看，面嘞面也嘞。”某个文学楼大的周立国，阿略的个没有水平，吃吃熬熬，吃吃那边，你几宝妈不帮你一段，阿老老你阿妈几个面皮，瞧你老妈撇得干嘛？真老妈早已不办米的，只见你个要诈骗，这是面敲诈骗的干嘛？真老妈都够了，岁岁数年，抓都要打你妈嘞，阿莫需要文笔，莫孤独个。口琴嘉宾先是他们家手把机也没讲某几天嘛真的够阿姑你被家里大便没某个几天嘛家人的港工今天嘛让人得到几天够问太阳没漏吗等你的漏没有得看嘛心里没得某些昂送你不嘛嘞阿姐不是吧真的够问你啦说出轨迹有偏病谁还看旁边比的看嘛关上面别露点，别点卡嘛。这楼庙挺大的，楼主别别，这楼主别别。今天看嘛，全部天嘛，晚上嘛被倒黑你的，家不够，就跟师傅做啥的。今天嘛嘞，某一面关闭，把包里的系列卡嘛，加几个，奶奶给你整卡楼，准能看够，小路没得，空的也没偏来了吧？阿里个，现实不个。乱别的那个阿得改变这种的阿别给你这种个贵人这种你嘛下边这种个中国台嘛还要冒比加几个别盘你的卡嘛某样你的卡嘛高人的骨肉眉毛联系的卡嘛这那个阿怎样告诉妈咪哑巴这种不阿开开的骨皮的第一天周三的卡嘛进大要拉比加一个广告交关生命的卡嘛，关小狗上水的卡嘛，加几个交关狗人的宝贝出别的，独立阿姐送命的卡嘛，交关个加八十年得力系列卡嘛，这些还比改变用的那半表大开的，阿里卡嘛，就水电兵关小的丢了币，这个这个别盘的卡嘛，加个关小狗上电币不高呢。谁来都要过年呢？咱跟那表哥呢，表别的。见到哥，我要昂老年给的。阿里多对，某地这三天不起呗，得飘飘抓到联系的。苏格列带，东南某里得开某别的。阿里卡嘛，见到的哥了，某也要上班，毕竟联系的卡嘛，某个给用塞到吧。大妹妹，某一面啊，你老年有喜欢的卡嘛？没家看呐，人呢不得压力。阿弟老苗，生活太忙，晚上没被，等哪一天做大被，来忙苗，该干啥不要来看嘛。今朝别来的酒馆个，不是把对装备，我光顾说没来看嘛。关小狗，少说来看嘛。家也不是那白个，酒庙内头叫起大人，大妹妹家个，酒屋该别开了烟，不上那白个吧，该没来看嘛。没说那没，要看羊肉的，收入应该加一半的牌，不是太高，收入联系的卡吗？周边的人别也没别的卡吗？俺那看比没开玩闹吧？闹得可闹，见到个周遭的牌高，看你爷上你家里要打的工，结果谁家人熬的卡吗？等你在家里玩水加比，加一大牌，阿包哥瞄着哪里卡吗？加个准的吗？没得一列骗你的人，见到个，家境有高呢，你那个
နင်းနီကကခြေဝင်ရတယ်မျက်လုံးကြီးနှလုံးကကိုက်ခဲခြင်းနဲ့ဒေါသနဲ့ကျွန်ုပ်ကိုပြူလျက်ကြည့်နေတယ်ကျွန်ုပ်ကဒုတိယချိုချောင်းယူပြီးကြားရဲ့လေပင်အောင်မှရှုလျက်ချီပြီးမှပထမချိုးနဲ့စမ်းကျင်ဘက်ရှိတဲ့ရက်ကိုကျော်လာလေးကိုဆွဲခိုင်းတဲ့အခါမှာကြားကြီးမှာချိုးနှချောင်းနဲ့တပတ်စီဆွဲတဲ့အခါမှာမတ်တရက်လျက်မလုံနိုင်မရှိတဲ့အဲ့ဒီလိုနှစ်ဖက်နလန်တို့မှချိုးနှချောင်းတို့နဲ့မိတာပြီးဒုတိယချိုးဝင်ကိုရှေးလန်တစ်ဖက်အောက်ကို၎င်းဇရုတ်တော်ချိုးဝင်ကိုကိုလုံးကြီးကို၎င်းပြစ်သွင်းစီထုံရံမှာညာစွာမခဲရင်တော့ပါအဲ့ဒီလိုမျိုးအရှက်လေးမျက်နှာတို့မှချိုးတစ်ချောင်းတင်နေဆွဲထားပြီးတဲ့အခါမှာကျွန်တော်ကအခြားချိုးလေးချောင်းနဲ့ကြားကြီးတစ်ခုလုံးကိုနေရာမျိုးမျိုးခြိတော့ပြီးချိုးရှစ်ချောင်းတို့ကိုသူ့နေရာနဲ့သူ့တပြိုင်နဲ့ဆွဲတင်လိုက်စေပြီးကြားကြီးတစ်ခုလုံးကအထက်ကိုမြောက်ထလာခဲ့တယ်။ကြားကြီးရဲ့ခေါင်းကိုကျွန်းနှခန်းနဲ့ညီလိုမတက်ရှင်နေခဲ့တယ်။ကြားပစက်ကြီးမှချိုးချောင်းပြင်းနေခါမှကိုက်ခဲခြင်းနဲ့တော်သားချောင်း၎င်းချက်ကမလေးလေးရှိတယ်။နောက်ချီတော်များမှမြေကြီးနဲ့လွန်နေခါမှတကယ်နဲ့ကံကြောက်လျက်ရှိတဲ့အခါမှာရှေးလက်များကိုဂျိုးရဲ့နောက်ဘက်မှလွမြောက်စေပြီးတယုံယုံဖယ်လျက်ရှိတယ်။ကျွန်ုပ်ကတစ်တချေကြီးကိုဂျိုးနဲ့ချော်ချဖို့အမိတ်ပေးမိပြူတဲ့အခါမှာအလံချောင်းဟဲ့တဲ့အတန်တန်ထော်ပေါ်လာတယ်။အချောင်းကနံပါတ်တချို့ကိုရှီဆုံးမဆွဲတဲ့ကြွားသားကရှုံနေမှချီချော်ပြီးထားဖို့ကြိုးစားနေတဲ့အခါမှာတဖြည်းဖြည်းရောကျသွားပြီးဂျင်းနဲ့ကိုကြားမိဆဲဆဲဖြစ်တယ်။ကြောက်အားလာနဲ့နေတဲ့ပေါအောင်ပေါ်လိုက်ခြင်းဖြစ်တယ်။ကျွန်တော်ကအဲလူရဲ့အနည်းဆုံးဖြစ်တာနဲ့လေခုပ်ကိုကဆွဲပြီးထူပေးတဲ့အခါမှာအားလုံးထွားတဲ့အခါမှာနှစ်ယောက်စလုံးဂျင်းနဲ့ကိုရှော့ချမယ်ဆဲဆဲစော်ပွားရေးလူတစ်ယောက်ကကျွန်တော်ရဲ့ခပတ်ကိုဆွဲကင်တဲ့အခါမှာချမ်းသာရရခဲ့တယ်။တကယ်လို့ကျွန်တော်တို့နှစ်ယောက်စလုံးဂျွန်းနဲ့ကိုရောကြသွားရင်ဂျိုးကင်သူများကဆက်လက်ပြီးကင်ဆွေးထားကြပါကကိစ္စမရှိတာမှန်ပါလေဒါပေမဲ့ကြွားသားဦးဒီမှာခေါင်းဆောင်မရှိတဲ့အခါမှာကြောင်တောင်တောင်ဖြစ်တဲ့ကြတယ်တကယ်လို့သူတို့ကကြောက်ကြောက်လန့်လန့်နဲ့ဂျိုးတွေကိုလှုပ်ချပြီးထွက်ပြေးကြပါကအဲ့ဒီကြွားသားနဲ့ကျွန်တော်မှဂျွင်းကြီးထဲမှာကြာချင်းနဲ့နဗန်းလုံးရောက်မှတပါတခြားလန့်ရှိမယ်မထင်ပါဂျိုးကြီးခထားရတဲ့အခါမှာဒေါသထွက်ပြီးကြာချင်းကဂျိုးမလောက်ခလှုပ်ချင်တိုင်းလောက်ခွင့်ရပါကကျွန်တော်တို့နှစ်ယောက်ကိုဂျွင်းကြီးထဲမှာဘယ်လိုပြုတ်လိုက်မလဲလို့မထူဝင်ပါကျွန်တော်မှအဲ့ဒီကြောင့်များတတိယနေ့ခါတိုင်းကြောထဲမှာစိတ်ကနေဖြစ်သွားခဲ့တယ်ကျော်သားတွေကကျွန်တော်တို့နှစ်ယောက်ရဲ့အဖြစ်ပြက်ကိုမြင်တဲ့အခါမှာအော်သူများကလမ်းပြီးအော်ကြတယ်။ဒါပေမဲ့ဂျိုးတွေကကြိုက်မြဲတိုင်းကြိုက်ဆွေးထားတဲ့အခါမှာမောင်မင်းကြီးသားတွေကိုခြေဆုတင်အားမင်းဒါမှမဟုတ်ရင်ဖြစ်သိပြီကဒလေးဆန်ရုံကိုလည်းအကြီးဆုံးကြာကြီးတစ်ခေါက်ရောင်းရှိဖို့မရှိပေတော့အိမ်မှာမှတ်တမ်းလေးရေးနိုင်ဖွယ်ရမရှိတော့ပါပြီးတဲ့အခါမှာကျွန်တော်တို့ကဒေသရှိကြီးကိုကျွေးနေကိုရောကြရန်ပြင်ဆင်ကြတယ်။ကြားရဲ့ကောင်ကကျင်းနှခန်းနဲ့ညီလူမတက်ရှိတဲ့ခါမှာကျွန်တော်တို့ကတစ်တရှိကြီးကိုတောင်းလိုက်ရောကြပြီးပွင့်နေတဲ့မျက်နှာကိုအပေါ်ဘက်မှာထားတယ်။တစ်တနီကိုနေကအောင်မချင်ကနိုင်ပဲဝလုံးရှိကြီးများနဲ့ပြုပြင်ပေးကြတယ်။ကြားရဲ့နောက်ချီနောက်ဒီမှာလောလတ်စွာရှိတဲ့ခါမှာကန့်ကြောက်နိုင်တဲ့ခါမှာကျွန်တော်တို့ကကြားကြီးကိုခြေတော့ကနေစားပြီးသွေးမြေဆောင်ပြတ်ပြီးခြေတော့တဲ့ကိုဒေသရှိကြီးကိုတက်တက်ထားတဲ့ခါမှာကြာကြီးကခြေတော့များနေကန်တဲ့ခါမှာတက်တာကြီးရွေသွားတယ်။အဲ့ဒီတော့တဲမှာဂျိုးကိုဆွဲရတဲ့ကြွားသားများမှလက်ညောင်းလာပြီးဖြစ်တဲ့ခါမှာကြာကြီးမှလည်းအနှဲငယ်ကြော်ကြသွားတယ်။တကယ်လို့ဒီအချိန်ညမှာမိကြီးကိုရောက်အောင်ရောချခဲ့ပါကကျွန်တော်တို့ကအထက်ကိုတပိုင်ရောက်အောင်ဒီလူများနဲ့ဇွဲတင်နိုင်တော့မှာမဟုတ်ပါကျွန်တော်မှာအချိန်တွေကိုအကဲခတ်နေတဲ့အခါမှာပြင်းမဖြစ်ပါမလားလို့တန်တရာဖြစ်လာခဲ့တယ်။ရှမ်းစစ်ဘုံနဲ့စစ်သားများရဲ့အကူအညီနဲ့ကျွန်တော်တို့ကတသကြီးကို
จ้าเอามาเนี่ยจะจ้าทองทาบิงจ้าจีก็สวยเลยจ้าทามยาโกอัชกุมีแต่ละอองอาโกเนี่ยทบีสวยยังยาแต่เบบีแต่ตัวเนี่ยขามาฉันเสพโกแต่นั่นเนี่ยอัตเต้นสาวจีแจเปลี่ยวเปลี่ยวสุดๆเนี่ยจันทร์กูร้ายจีนจีเล่โกชอบเสนีจ้าจีเล่ชิลล์มีอันนี้แก่ชาวบิงจันทร์ก้าจ้าชิลล์เล่โกล้องชาวเดนบิงจ้าไม่รู้สวยบีจะได้บอกแต่เดียวอ๋อใครทำบีมาแล้วเลยจ้าลูกโอเดนจ้าทารีกาเล่เปลี่ยวได้ตายชอบจ้าเล่ขามาจ้าก้าจะได้ชิลล์เล่โกท่องเลี้ยงวันทารีจันทร์ก้าจะได้จีโกมาเต็งสองอ๋องกูนี่พี่ก็ต้องทารีจ้าจีก้าจะได้ชิลล์เล่โกจ้องในชอบจ้าตัวเล่ขามาจันทร์ก้าอับปมยันหน้ามาชิลล์อันสวยตะก้าโกจะเฉดเซาไปไหลเด้แต่ชาวเน่ตู่จะช่องชาไปไหลยันต้องสวยจ้าจีเล่จะต่อเรามาจูน้าเอ็นเอาไว้มาลบอ่อนจะเด้งเน้นชายไทยเน่ชงแกนี่เด้งจันทร์ก้าอันสวยตะก้าไปบีแต่ชาวเน่ตู่โกจนเทียนจีเอาตองเน่จ้าก้าจะต่อเรื่องชาวต่อเรื่องข้ามาตู่ยี่ชิลามามาเอามากุยเลี้ยชิลามาพี่บีอัตบ่ายมาชิเล่จะเขาอยากเอาคงต้านในมีเบาตัวเล็กปองเจนต้องย่อจอชีเดจ้ากูลงก้าจิตตาตะพักกูมีลายเดียข้ามาฉันเอาดูพอกูชายเลล่าบ้าก้าอะไรเช่นนี้มาฉันเอาพูอักแค่จงเลยไหมเฮ้เฮ้ลุงยาบาลูนี่จาราเล็กกว่าแต่เจ้าหนี้ตู่แล้วมีลายจาบ้ากว่าอะไรตัวเดียมาฉันเอาก้าจิตตาจีกูตะเขานี่พี่ปีตะพักกูอัดเต็มตัวอะไรเฮ้เนี่ยแม่เราจ้ากว่าตู่เนี่ยแต่จองไปจ้ากว่าตู่เลยไม่ใช่แต่จองเลยไม่ถือหรอกจ้าจ้าเองอันนี้ข้ามาจันโอ้ช่วยแม่เปลี่ยนอาบีจีสันเลยชีเดียเทมาช่วยแม่เปลี่ยนดีเองเฮ้คุยมาตาดีบาลูนี่จ้าอะไรตู่เนี่ยแต่จองไปบาสุราไม่จ้าอุลากว่าอันนี้ลูกอะไรข้ามาจะตาจีมาจันโอ้ยังไม่คงบอกกูเสียยังอาบีลีดีแต่ลีแล้วลาเกเรอะไรข้ามาฉันเสพบุหรี่ดันตู่ย้อนแต่จังมาชาวมือจังออดแต่จ่ายอะไรปีนี้ข้ามาแต่จังมาเท่ๆแต่สีบงลิมาช่วงนี้มาหมดตาบีชาวมือจังเปลี่ยวบีตู่กูตาปีชาวปีนี้ข้ามาแพงอยู่เลยแต่จังไม่ใช่เป้ตู่จีบาลูยามาเลยกว่าเนี่ยมีชาจ้าบ้ากว่าอาอาโลตัดไปไหลไม่โน่เราสมารอตู่รู้ข้าช่วงนี้มาเนี่ยตั้งสีผมกูตุยเลยจะน้องยึดพี่จอตั้งยามยานเองจะน้องตั้งกูเสียลาเองจะพี่ก็ตั้งยามนี่ก็กลายเป็นพี่จะน้องก็ตู้นี่จะชอบมีแต่ชอบใจตัวนี่ขามาลูตาซาเร่มองมีจิตตามาจะตาเฉยจิตเด็กกูเสียชาละชาชาวตาเกเรอัตตาสุยันตัวตาเร่เลี้ยวไปมองยามมาจ้าจี้จงอาดามยาทบบนี่เองอันนี้ขามาชาวตาเร่ก็เจเนกูเสียชาเร่โจมยาบีเซลาบีจิตตาจีโกจีโตจาริจิตตาจีโกเจมบอสวดเดียเน่ลอลิกาบอยาอันเดียมาเลกูเร่อัลลอมาอุตอเล่เบี้ยเนี่ยไม่ใช่เบี้ยวันตัดตามยาพี่เด็กขามาลูโลเดล่าจาริขามาจีเจเด็กแค่แค่เนี่ยมาอุบาจาโกจิตตาจีเด็กตัวบีตามยาเน่ย้ายบีบีเด็กขามาชมบอยตัวเน่โชเชมาเดบ้าอันเอาเชไม่ใช่บ้าตาบีเม่จิตตาจีโกโจเรนในสายเลียลูซันเนลแทนอามาวาลงจองที่ช่องจูดอเลยข้ามาจิตตาจีตุกจังไม่ได้พิจารณ์อันเอาเชิดคู่ช่างแม่จงตัวยาเลยปีเด็กข้ามาลอลิกาโบเดบีห่อหนังหูมองในข้ามาช่อช่องมองมองชาวจีเกเรสวากาห่อหนังชิมายาบีจิโนโตโกส่งโจในเด็กลองซาจีช่องในข้ามาลอลิกาตัสีชงทอเลยวิ่งอาลองแต่พิสิทธิคู่กูหวานเมียวหวานตาซ้อนเน่สงสงยาเจมาตัดแต่มาจิตข้าเมียตาชงอาชงจิตน้องเย่พองกูปุบีเปลาะกันเปลาะจ่าเคเรงจ้าจีมาจิตเมียวเน่ตัดตาเฉยเฉยมาตอนเราเอ็นยี่ทุกคู่ด้วยกูเนี่ยด้วยเปลาะช่วยบีเปลี่ยนที่บีกูน้องสงขีตัวเซเน่ป่าตัวบีแต่เลี้ยเซยองเน่มาเขาคือในไทยทุกพิเศษจังจัดยาเลยเจ้าจิมเฮาเพ็งลูตาซาเร่เลี้ยบดิจิเลี้ยเจ
ဖြစ်ပေါ်ခဲ့ခြင်းမှာအစ်စ်လွဲနေတဲ့ချစ်ပနောက်တစ်ဖက်ကြောင့်ဖြစ်ရကြောင်းထပ်လောင်းပြီးကြားသိခဲ့ရတယ်ကိုစောဟေကစွန်စားတဲ့လုံနဲ့ပတ်သက်ပြီးလက်မလွတ်တမ်းစုံစမ်းရှာဖွေတတ်တဲ့ဝါသနာလျောက်မြင်းနဲ့ဘက်ကိုရောက်တဲ့အခါမှာပင်လေပြင်းမှာပင်လေငါးမြဖန်နဲ့မော်တော်ဘုတ်ကြီးတစ်စင်းပေါ်မှာလိုက်ပါသွားခဲ့တယ်။မော်တော်ဘုတ်ပန်ရှင်အစိုးရထံမှပင်လေငါးဖန်ရံအတွက်အမင်းလိုက်စင်ချုပ်ပြီးတဲ့အခါမှာလုံသားတယောက်အလိုရှိတဲ့အခါမှာအခချင်းဝေးကိုတပေါ်မထားပဲမရောက်ဖူးတဲ့ရံမှာမလုပ်ဘူးတဲ့လုပ်တစ်ခုကိုလုပ်ရမယ်လို့သဘောထားပြီးကိုစော်ဟေးနဲ့တွေ့ကြတဲ့အခါမှာချက်ချင်းပဲဇေတဲကြတယ်။ကိုစော်ဟေးမှာဂုံးပေါ်မှာအမဲလိုက်ခြင်းလုံးမှာပညာဆောင်ခဲ့တော်လေပိလေထဲမှာငါများရတဲ့တငါအလုပ်ကိုချက်ချင်းတစ်ခါမှာအတွေ့အကြုံမရှိပါဘူး။ဒါပေမဲ့နေရာတစ်ခါမှာအကင်းပါးလေးလူဖြစ်တဲ့အခါမှာမော်တော်ဘုတ်ရှင်ကကိုစော်ဟေးကိုအနှဲငယ်တင်ကြပြသပြီးပိလေမှာရန်နှဲငယ်အလုံးလုံးမိကြလိမ့်ရင်ပင်ကိုစော်ဤပေါ်မှာအလုံးချင်းနဲ့ပြီးဒီတစ်ခေါက်မှသာမကကိုစော်အိလိုက်လို့ပါကထော်ရလို့တာတရားဖြစ်ခန့်ရန်စိတ်ကူးတယ်ကိုစော်ဤကပင်လေလေးကိုရှူရှားရခြင်းအတွက်အရင်လောက်ကိုတဘောကြတော်လိမ့်ဂျားနေဆိုင်များဖြစ်ရခြင်းလို့အသက်ဆုံးပြီးအလုံးလုံးရတဲ့အလဲအပတ်နေပါလေခါမှာမော်တော်ဘုတ်ရှင်ကိုတော့တယ်လို့ပြောပြီးစိတ်ထဲမှာနောက်တစ်ခေါက်လိုက်ပါရန်အလို့မရှိတော့ပါပင်လေပင်ကိုထွက်ပြီးရက်စပတ်ခန့်နှစ်ပန်းပေါင်းနှစ်ပတ်ခန့်မှာငါးမြောင်ဖတ်ကြပြီးတချို့ကငါပုတ်ပြလုပ်ပြီးတချို့ကအေးကမ်းမထဲပြီးအစိမ့်လိုက်တင်ဆောင်တဲ့အခါမှာဒီနေ့မှတော့လေပင်တက်ခဲ့တဲ့အခါမှာသွားနေချခရီးစဉ်တက်ကျော်လုံးပြီးအိန္ဒိယပြည်ပလွင်ပါသွားတယ်တိုက်ခဲ့တဲ့လေကမှုန်တိုင်းလည်းမဟုတ်လေနေချလည်းမဟုတ်ตามันเหลียบเมียตาผิดเอกามาลีโกสั่นกุ๊กยันมาตันไหนเป็งอไลเต็งล้วนป่าจินอาภิยาวลุยายาวซิงมะยาวเยบี้ซีเลยโซเดตะบอเนน้อยาจินผิดเอกอะติโลเพปีนาวตะนิญามาลีไงเนคามาญะมาบีบักกุอูดีปีข่มเนเนคามามอตอบุกกาญะมาบีกั้นเนเนมายลี900ทำเนก่อวีเกเรอะติญาตะกองเฉิงมาကိုစော်ဟေးကခရီးပြင်ခုန်နေလျက်ရှိတဲ့မော်တော်ဘုတ်ပေပိုင်းမှထိုင်ပြီးညမပြီကိုပြန်ရောက်မယ့်ရက်ကိုခံမှန်းရည်တွက်တဲ့အခါမှာတနေရာမှာတနတ်တဲ့ချက်ထွက်လာတာကြားရတယ်။တနတ်သမားတစ်ယောက်ဖြစ်တဲ့ကိုစော်ဟေးမှာတနတ်တဲ့ကြားတဲ့အခါမှာနားစင်တဲ့ဝါနာတိုင်းထိုင်ရမှထားပြီးတောင်မြောက်လေးပါးကိုမျှော်ကြည့်တယ်။ခေါင်းစော်ကြားနိုင်စေခြင်းကတန်လျက်ပေါ်ကိုတက်ပြီးရတယ်။အဲ့ဒီအခါမှာလာမရှိတဲ့ညာဖြစ်တဲ့ခါမှာပင်လေပင်တစ်ခုလုံးမိမိနဲ့ခြေရောက်နေတရေမြတာမြင်နိုင်တဲ့ခါမှာနောက်တစ်ချက်တနတ်တန်ထွက်ပေါ်တဲ့ခါမှာအတန်ချာရောက်ကိုဇက်ခနဲ့လေချည်တယ်။ဒါပေမဲ့ပစာမခဲထားတဲ့ဈေးတန်ဖြုတ်ခနဲ့ဆင်ထွက်ပြီးကိုစော်ကြီးကဈေးတန်ကိုလက်လက်ဖက်နဲ့လိုက်ဖက်တဲ့ခါမှာလယံပေါ်မှာအလုံးပြီးပင်လေတွေကိုကြာသွားခဲ့တယ်ကြောင်လေးကြချင်းနင်းမြုပ်တော်ပြီးခါမှာရေခူးတန်တဲ့လူတယောက်ဖြစ်တဲ့ခါမှာတချင်းတစ်ချက်ရတဲ့ခါမှာပေါ်လာပြီးအတန်ကုန်အော်ခေါ်ပါတော်လိမ့်စကောက်တန်ကြောင့်တချောင်းအိပ်ပြော်လျက်ရှိချင်းကြောင့်ကိုစော်ရဲ့အတန်ကုန်ဘသူမှမကြပဲမော်တော်ဘုတ်လေးခုံမြဲတိုင်းမောင်းနေနေအကက်ကဲမြုံမြုံချုံတွေ့ပြီးလုံမြောက်လာတဲ့ခါမှာကိုစော်ဟေးမှာတခြားလူများလို့လမ်းမှန်ချလောက်အောင်အားငယ်ခြင်းမရှိပဲအပေါ်ရမှာဝတ်ထားတဲ့ဗလေးစားကုတ်အင်းကြီးကိုချုပ်ပြီးရေကူးတန်တန်နဲ့ကုတ်ခတဲ့ဒါပေမဲ့မော်တော်ဘုတ်ကမြန်မာမပြင်းနိုင်တဲ့အလုပ်ပါမိအောင်လဲမချိုးစားကြာလီဝေးလိရှိနေတဲ့မော်တော်ဘုတ်ပေါ်မှာလူများကြောက်အောင်အော်ရင်ချင်းနေလေအမောမခံတော့ပဲမိမိကိုယ်ကိုပေါ်လာရုံများပေါ်ထားပြီးအခြေအနေကိုပြင်ဆင်နေကိုတော်ကြီးကရခင်ခါကြရတဲ့တန်တန်ကိုတတိယရတယ်ရှိပေါ်မလာတဲ့တနတ်တံပြည့်ခဲ့လျင်အနီးပါးမှာတင်မော်တစီရှိရမယ်ဒါမှမဟုတ်ဂုံးပေါ်မှာလာတဲ့တနတ်တံဖြစ်ရင်လည်းဂျင်းနီယာတဝိုင်းမှာမြေကြီးရှိရမယ်လို့စဉ်းစားတယ်ဒါပေမဲ့ကိုစော်ကြီးကတနတ်တံကြားတဲ့ထင်ရှားတဲ့မျက်နှာဘက်ကိုလဲပြီးခက်မှန်မှန်
狗啃狼的卡吗？哪有我干苦的卡吗？教堂前面，我和你爸那边，赶紧洗澡，对呀的。本来来农民的，赶紧过，阿免一点太太，他爸爸洗的卡吗？狗做一卡，三只龙爷，提高你爸那边，三龙哥，你边你娘的干毛狗，就上那边。教堂谁人教的卡吗？三路都爸爸带，谁偏拉开的？阿里车嘛，第一个。阿内说，叫谁的卡吗？这个路，第一得进皮巴卡，三龙哥，故作一个叫上你，再加马皮的，这个个故作一个，三家的你阿妈是的，这钱他皮，老的三龙的路没要紧，叫上这个皮多的卡吗？老那的三个，这个三龙的，芝麻的卡吗？但我也要要你的，故作一个两秒过，不敢多的人，大皮妹。这盘水枪奶奶哦，俺们是在看吗？别来打呀嘛！故作一个，来龙庙楼下交上报告，记得的。故作一嘛，有点吃惊。对俺家的一边嘛，龙庙老客人大妹妹，妹妹的面的呀嘛，赶紧买么的，半夜的大哥，叫你买来么的吧？老板就被路苏奶奶为哪里？故作一个，交上嘛，气功下边。等等的面面哦，打开边，阿面说：“进来路的，你也有的卡吗？哪里也别生的，都苦到早上的嘛，路都要一道哦，变如做是的你呀，是的，够做一个，阿的你呀嘛，不来两边，来你呀嘛，谁来都进来三大，别难说，吃饱拉开的，谁个得来都不好，谁人这上面都牙硬，没那边对劲对牙巴子。”阿爷们就不露傲美人，毛毛慢慢的，对龙龙庙一表改变，一样蛮多的卡嘛。故作一个，你也请你个，来办那一几件阿片，阿且嘛，谁拿一些片，明明叫上爷，阿老苗嘛请你叫对阿人，你个早上提嘛叫片，故作一表个，叫你老爷是的，故作一个，早上也提个大片，阿头个叫的卡嘛。妙计的卡吗？土宅的道吉卡，交上钱吗？面试的时候，这边的是的屁股面对压力，阿里卡吗？故作黑吗？是卡的眼，阿啥的啥的卡吗？阿啥的，是一级的屁股哪里的卡吗？故作一个，是下一段交上台马在那边，阿你那都会吗？送山下回的卡吗？跟阿里要耍，山上里的枪口对压力。哇哦，这到底？这话的卡吗？故作黑吗？武功几年那边，地大几年高？宋山的卡吗？长一干爸妈，这到谁那里？多得了三秒耶，七呀秒对呀的。阿弟你呀吗？没你莫为嘛嘞？对三秒对呀的。故作一个，半文件没几个，来人继续的卡吗？十分的七呀秒呢？见到路的苦对呀边的，这卡吗？问你们为嘛？等那他妈视频，这么娘个，家下的等那他妈嘞，第六个了钱，偏没留了好。哎，六个，第三名，一到三年我上班，等那那笔钱，偏没留了好。过早黑最倒霉的，过早黑个，只要搞简单的不得比，啥对阿边了好，哪对阿边了好，阿多的，谁不拉开的，留条皮的干嘛？阿里只要对阿里闹吗？七呀，带来人嘛，故作一副不给人嘛。第六年，故作一个三脚嘛，结果的被王后倒闭，十分的七呀带，老人看病来拉开的，面前嘛得脸面好，多端别的卡嘛，面边就变面呢，变脸那边，故作一个表姐的卡，表姐的来骗你的，十分的呀带，这下天是个了的哥哥对呀的卡嘛，倒霉一天嘛。哥哥都在巴黎，干没钱呢，这兄弟兄弟别谁，到处没人。等你呀嘛，我表演一秒对着看嘛，过早一个，啊谁嘛那边，干干净净似的，到我表弟面过，口水洒到的。第六年，等你老小那边，你问的看嘛，是哪面表的看嘛？你们看我的眼嘛，没有他帮你呀，面对呀的，过早一个，你听你两个么说？没用些的呀，多样没见呢，少拿来看嘛。特别别，多面些呗，
ချိုးနေရမှာဟင်းသီးရွက်ကလေးများစိုက်ပြူထားတာတွေ့ရတယ်။လူနုအရှင်ကလူနေအရှင်ကနီးလာခဲ့ပြီ။ဒါပေမဲ့မိတ်ဆွေဖြစ်မဲ့မိတ်ဆွေဖြစ်မလားရန်သူဖြစ်မလားမပြောနိုင်ပါဘူး။ဘာကြောင့်လဲဆိုတော့ညီမပြီးနေနမိတ်တွင်မဟုတ်ရင်ဖြစ်တဲ့လို့ဖြစ်နိုင်တယ်။အနည်းကိုချိန်ခံမိတဲ့အခါမှာကိုစော်ရဲကတန်ဆူချိုးများကန်ရတဲ့ဝင်းကြီးတွင်းမှာဘိုးအိမ်ကြီးစဆောင်ကိုတွေ့ရတယ်။ပရင်ပေါင်းများမှလည်းအောင်လင်းတမီအိမ်များရဲ့ဇိုးချားတဲ့လင်အောင်ထပ်ပေါ်နေတယ်။အိမ်ကြီးမှာတိတ်တဆိတ်ရှိတယ်။ကိုစော်ရဲကတန်တကားကိုချိန်ခံပြီးဒုတိယချောင်းနဲ့ခေါင်းတဲ့ခါမှာတန်တကားမှာမိမိထင်တာထက်ကျေလောင်စွာမိတော့တာအန်စွာအန်ဩစွာတွေ့ရတယ်။တခဏကြာတဲ့အခါမှာကာကီပေါင်းမိနဲ့ရှက်လက်တို့ကိုဝတ်ထားပြီးအလွန်တရာချောချိုင်းနဲ့ကလိုက်တယောက်ကလက်တစ်ဖက်မှာလက်နှစ်တမီကိုကိုင်ပြီးတခြားတစ်ဖက်မှာတနတ်တလက်ကိုင်ပြီးရှောက်လာတယ်။အဲလူကဝင်းငါးနည်းကိုရောက်လာပြီးကိုစော်ဟဲကိုမြင်တဲ့အခါမှာတမီနဲ့မျက်နှာကိုတို့ပြီးတနတ်နဲ့ကိုစော်ဟဲရဲ့ဘက်ကိုချိန်ထားတယ်ကိုယ်စော်ရီကဘေးအန္တရာယ်နဲ့ကျဆိုင်ရတဲ့အခါမှာတုံလုံးချော်ချခြင်းမရှိတဲ့ဝါနာတိုင်းမျက်နှာထားခပ်ပြုံပြုံနဲ့မလုံးပါနဲ့ကိုလူရကျုပ်ပါဇော်ဟေးလေးမြန်မာမဟုတ်ဆိုကြောင်းဇော်အေးဆိုတာကျုပ်ပါပဲအတိလုံမျိုးဟိန္ဒူစတန်ဘာသာနဲ့စိုက်ပြောတယ်ဒါပေမဲ့ဓွားချိုင်းနဲ့ကလာကြီးကမျက်နှာထားပြောင်းလဲခြင်းမရှိပဲကိုစော်ဟေးရဲ့ဘက်ကိုတဏ္ဍနဲ့ချိန်နေသူရဲ့တဏ္ဍာမှာရှေးခေတ်ကတုန်းကပစ္စတုတဏ္ဍာမျိုးဖြစ်ပြီးရှီလျားတဏ္ဍာမျိုးဖြစ်တယ်။ကိုစော်ရီကမောင်ကလေးပေါ်မှာတည်ထားတဲ့လက်ချောင်းကိုဇူးဆိုင်ချိန်ပြီးမျက်နှာချုပ်တွေ့တယ်။ဇော်ရီလေးမောင်ဆိုးစော်ရီဆိုတာကြားဦးတယ်မဟုတ်လား။ဒီမဘောကလိတ်ကြချင်လို့အာချီတမင်စားတယ်။စားစရာနည်းနည်းပါပါရားချင်လို့ပါကိုလူရ။အတိလို့ပြောတော်လိမ့်။ကလာချီကမတော်မလို့ရှမ်းမြေသားရန်နေတယ်အဲ့ဒီခလာမကလာကြီးရဲ့နောက်ကနေခြေတံကြားတဲ့ခါမှာကိုစော်ရီကလှမ်းကြည့်တဲ့ခါမှာစတိုင်တဲရဲ့ဆော်ဝင်ထားတဲ့အသားပဲမပြူတော့လင်းရုံးရည်တံပြန်နဲ့လူတစ်ယောက်ကဝင်းတကားကိုရှောင်လာပြီးအင်္ဂလိပ်ဘာသာနဲ့မစ္စတာဇော်ရီတယ်လားဝါတော်ပါလေဗျာခမရချောင်းကိုတစ်တော့ဟောမစ္စတာစမေကပြောပြတော်မူတယ်ဗမာလူမျိုးတွေမှာလမ်းပြောင်ဆုံးလူတစ်ယောက်ဆုံးကျွန်တော်ကိုယ်တိုင်ကတနတ်သမားတယောက်ဖြစ်လေတော့လက်ဖြောင်းတဲ့လူဆိုရင်တိတ်ပြီးတဘောကြတယ်ကြည်လေးကြည်ညိုတယ်ဝယ်ပါဝယ်ပါအတိလို့ပြောပြီးကလာကြီးကိုလက်ပြတဲ့ခါမှာကလာကြီးလည်းတကောက်ဝင်ပေးတယ်ကိုစော်ကြီးကဝင်းနေဝင်သွားတဲ့ခါမှာအိမ်ရှင်ကကိုစော်ကြီးကိုအေကန်ကိုခေါ်သွားပြီးခေါင်းမုံစွာအေကန်ပြူစုတယ်ကိုစော်ကြီးကမော်တော်ပေါ်ပေါ်မှာလိန်ကြတဲ့ဖြစ်ပြန်ပြောပြတဲ့ခါမှာအရှင်ကဝမ်းနဲ့စကားပြောပြီးအဝတ်လေးရင်အတွက်မိမိရဲ့ဝတ်စားများထုတ်ပြတဲ့ခါမှာကိုစော်ရီကအရှင်ရဲ့ချိန်ကြီးနဲ့ပေါင်းမိများဝတ်ဆင်နေပြီးတဲ့ခါမှာဆက်လက်ပြီးစကားပြောကြတယ်ကိုစော်ရဲ့ဒေရှိယတွေကအရှင်ကပရှူးလူမျိုးတတိသားတယောက်ဖြစ်ပြီးအင်္ဂလန်ပြည်ပြင်သစ်ပြည်ဇာတိတို့ကိုပညာသင်ရောက်ပူတဲ့ပြင်ဥရောပတိုင်းပြည်များကိုအနံပြလဲလက်ခဲ့မှုကြောင့်တနက်ပြေဝါသနာပါသူတယောက်ဖြစ်ပြီးအာဖရိကတိုက်ကိုချင်းသိပြရန်သွားခဲ့မှုတဲ့အပြင်မြမပြေကိုလည်းဘင်ကန်ဟာကုပ်ပတလာလက်ထံမှာချန်ပြင်းရန်အတွက်ရောက်ခဲ့မှုကြောင့်အလွန်ကြွားတဲ့တတိတယောက်ရဲ့သားဖြစ်ပြီးမိဘရဲ့မွန်းနေကိုစက္ကရာရှိအောင်မဇီဘဥစ္စာရှာဖွေဖို့မလိုပဲမိမိဝါသနာပါတဲ့တနက်ပြေလုံးမှာပြုံမွေလို့ဆိုတယ်ပင်လေမှာဒီကြောင့်မတော်တဲ့ဆံမျိုးမျိုးမွေတော်ပြီးအချင်းရှိသမျှအမဲလိုက်ခြင်းလုံးနဲ့ခုံလုံးစီခဲ့ကြောင်းညမပြီကိုရုပ်စင်ကဂိတ်ခေါ်တင်ခေါ်တော်တဲ့ဆံရိုင်းလေးကိုစောက်ထရတဲ့တစ်တော်ဟောမစ္စစမင်းနေတွေ့ပြီးကိုစိုးရီကြောင့်မစ္စစမင်းတံမှကြားခဲ့ရဖို့ကြောင်းအသက်40ရွယ်ရှိပြီဖြစ်တော်လဲအိမ်တော်လည်းမပြုဘာလုပ်ကိန်းဟုမှလည်းစိတ်ဝင်စားခြင်းမရှိပဲဒီကြောင့်ပေါ်မှာတပြည့်အနေငယ်နဲ့အမဲလိုက်ခွေကြီးများမွေးမြူပြီးလောလတ်ပျော်ရှင်စွာနေထိုင်လာခဲ့ကြောင်းအစားရှိတဲ့ကြောင်ရများသိရတယ်စစ်တပ်နဲ့အတူလဲမနေစစ်မှုလဲမတန်းစီကမှုငယ်စဉ်က
စစ်တပ်တင်ဖို့သူဖြစ်ပြီးပရှုဆိုရာကအဲလူရဲ့မျိုးကုန်းကိုထောက်ထားခြင်းအပြင်ကနေပွဲပေးထားတဲ့ခါမှာသူ့ကိုကနေဆုလက်တန်လို့ခေါ်ကြတယ်ကနေဆုလက်တန်ကကိုစော်ဟိတ်ကိုညာသာချုံမွေပြီးအလွန်ခံထားတမ်းမြိတ်စွာဂျင်းမဖြစ်စင်ထားတဲ့အိတ်ခန်းကြီးတွင်မှအတူတိုင်းပြီးစကားပြောဆိုတယ်ကိုစော်ဟိတ်ကအဲလူရဲ့ဘီလက်သာချုံလောက်အောင်ပုံစံနဲ့မူရနဲ့နေပုံထိုင်ပုံဟန်ပန်နေတော့ကိုငေးကြည့်နေမိတယ်စော်ဟိတ်ကညီမပြီးမှအထက်တန်းဘီလက်သာလို့အသိမပြုရတဲ့ICS အရေးပိုင်းရာရှိများနဲ့ဘောင်းတင်ဆက်ဆံမှုတွေခါမှာစုလက်တန်းရမှုများမှာအဲလူများထက်အထက်တန်းကြားရလို့ထင်နေလူချော်တလောက်ဂိုင်းပြပြီးဟန်ကြီးပန့်ကြီးမှုရလဲမရှိပါဆက်လက်ပြီးစကားပြောတဲ့ခါမှာဇော်ရီကတကောင်းမှုလုပ်တဲ့လူကြီးကကြီးပါပေကာနေကြီးဆိုအရေးချောက်ပြနေချောက်လာမှရှိတယ်ကျွန်တော်တို့ပြည်မှာတော့ဒီလိုအမြင်ဆုံးပါပဲနားလည်းမကြောက်စကားလည်းမပြောတတ်ဘူးဗျဘလို့လုပ်ပြီးခိုင်တယ်ကာနေသိပ်ပါလေလူပဲကျွန်တော်မျက်နှာကြည့်အောင်နဲ့ပါလို့ချင်လဲဆိုတာသိတယ်အဲ့ဒီလိုစကားပြောနေရခါမှာစုလက်တန်းကဇော်ရီကိုစူးစိုက်စွာအကဲခဲတယ်လို့ကိုဇော်ရီထင်ပြီးတယ်ဒီချုံပေါ်မှာတပြည့်အနေငယ်နဲ့နေရတာမပြေဘူးလားကာနေဒီလိုဗျပထမတော့တော့ကောင်မျိုးမျိုးလိုက်ပြတာနဲ့တော်တော်အပြင်းပြေတယ်လူနဲ့တလိမ့်ဆန်ဆိုတာလူညံ့ကုန်တလိမ့်ဆန်ကပေးမိနိုင်မလဲဗျကိုကချိန်နိုင်နေတော့ငြင်းဝင်သွားတာပေါ့ကြည့်တော့ဒါနဲ့လို့လဲကာနေငြင်းရီတူတဲ့ဟာရှာရတာပေါ့လူနဲ့ငြင်းရီတူတဲ့တလိမ့်ဆန်ကိုဘယ်မှာရနိုင်လဲကာနေအဲ့လေမရနိုင်တာတော့ရှာရတာပေါ့ဘယ်လိုပြောတာလဲကာနေအားရပြောတာပါပဲလူနဲ့နေရတူတဲ့တလိမ့်ဆန်မရှိတော့လူကိုတလိမ့်ဆန်လောက်ပုံခိုင်းပြီးလိုက်ရှာဖြစ်တယ်လားဒါပေါ်ပြကိုစော်ရေးလည်းမျက်လုံးပြသွားတယ်အထက်ချောင်းငေးကြည့်နေတဲ့ခါမှာကိုစော်ရေးကကားနဲ့ပြဖို့လို့ဘယ်ကားရလဲကားနဲ့တိတ်မချလာဘူးဗျတခါတလေတငါလေလေးလာရင်ကျွန်တော်ကအမြောက်နဲ့လမ်းပစ်ခွဲတယ်မော်တော်ဘုတ်ကြီးရင်မခွေးနိုင်ပေမဲ့လိကလေးနေဆက်ပြီးကုန်ချားတဲ့ခါမှာနှယောင်းတန်တီဒုံယောင်းတန်တီလှေမောက်ပြီးဂျုံးမက်ကူတဲ့ခါမှာကျုပ်ကဖမ်းလောင်ထားပြီးတယောက်စီတော်စားထွက်တယ်။ကိုစော်ကြီးကလူကိုတလိမ့်ဆန်လုပ်ပြီးတော်စားနေလို့အေးစစ်စစ်ပြောတာကြားတဲ့ခါမှာအုံနှလုံးသာတော်လဲဟန်ဆောင်လုံနေရလိမ့်။ကောင်းနေကိုဘယ်သူကမှအမှုမရှာဘူးလား။ဒီကျောင်းဟာဘေးလိုင်းတို့ဟိတာဆင်လိုင်းတို့ပီအိုလိုင်းတို့ဖြစ်တန်းတော်ရတဲ့လမ်းမဟုတ်တော့ဂျုံးနီယောက်ကိုလို့သူရောက်ပေါက်နေတယ်အခုပြောတဲ့တန်ငါလေးဆိုတာမျိုးကသစင်းရောက်ရင်တယောက်မချမ်းအားလုံးပြုတ်သွားတော့ဒီကျောင်းကိုတိုက်တမ်းမဲ့လူတယောက်မှမချမ်းအောင်သူကစီမံထားတယ်ဒါကြောင့်ဒီနေ့အထိဒီကျောင်းကိုဘယ်သူမှမသိဘူးကျွန်တော်တို့ခင်ဗျာဒီကြောင်းလေးကိုဘာကြောင့်ပြောနေရလဲကာနေခမညာညာရှိသူတယောက်ပဲစဉ်းစားကြည့်လေအော်ခမညာကကျွန်တော်ကိုတလေးဆန်လို့လုပ်ပြီးပြစ်တတ်အောင်မေပေါ်လေဒီလိုပါချုပ်ကပြစ်တတ်တယ်ဆိုရင်မေစပေါ်မင်းတယောက်ဖြစ်လို့ခမညာညာရှိရင်လောက်ခွင့်ပြထားပါလေဘယ်လိုလောက်ခွင့်လဲဗျတိကျဖို့တေဖို့မဟုတ်ဘူးညာရှိရင်လို့ပုံလာရှိတယ်ရှင်ရှင်ပြောစမ်းပါဗျဒီလိုဗျကျွန်တော်စီမံထားတဲ့ဒေါန်းစံရခမ ्या ကိုစားစရာတထုံနဲ့ဓာတ်ချောင်းပေးပြီးခမ ्या သွားချင်းရသွားဖို့လွတ်လိုက်မင်းကျုပ်ကဒေါန်းနိုင်တီတီကြတော့မှတနက်တလန်နဲ့လိုက်ရှာပြီးသူ့ရရဲမှပြင်မင်းဒေါန်းရစီအောင်ခမ ्या ဘုံနိုင်ရင်ခမ ्या ကိုကျုပ်မော်တော်ဘုံနဲ့တင်ပြီးခမရသွားချင်ရလိုက်ပုံမင်းခမရပုံချင်ရပုံပြေးချင်ရပြေးလုံးချင်တယ်လို့လုံနိုင်တယ်ဒါပေမဲ့တုံးရင်အတွင်ကျွန်တော်တွေ့အောင်မချနိုင်လို့ခမရနိုင်သွားပြီမော်တော်ပုံနဲ့လိုက်ဖို့ရင်ဒီချောင်းကိုဘယ်သူမှမပြောပြပါဘူးမတိုင်တမ်းမဘူးလို့တစ္ဆာရီတော်ရလိမ့်မယ်ဒီနေ့ထီတော့တုံးရင်လို့အောင်ကျုပ်ခုရှောင်းနိုင်တဲ့
လုတ်ထောင်မှမထွေးဖို့သေးဘူးခမည်းတော်တနေရင်တော့ပထမလူဖြစ်မှာပဲဘယ်နဲ့လဲဈေးခန်းတွေနားလေပြီလားကျွန်တော်ကခမည်းစီမံတယ်လို့မလိုက်နိုင်ဘူးလို့ငင်းရော်ပြအဲ့ဒါဆိုရင်တော့အပန်းတူလာလက်ကိုအလိုက်ရုံမဲ့ရှိတာပေါ့ဗျာကျုပ်ကိုရှောင်ရတာလို့ဖို့လမ်းရှိလေအောင်မဲ့အပန်းတူလာကဒါနဲ့ခမည်းကိုလက်ကြီးတကြရင်ခမရဖို့တာမဆိုပေဘူးလားကိုစော်ရီကကာနီစီတာတဲ့ဇီကလက်တလေးကိုဂျူပီတောက်ပါရင်စိတ်ကူတယ်ကျွန်တော်ပြေးရင်တဲ့ဘက်ကိုပြေးနိုင်နေပေါ့ပြေးနိုင်ပါလေဒါပေမဲ့တခုတော့ပြောထားမယ်တောင်ဆူဆူရဲ့မှာရုံးပွဲကြီးတခုရှိတယ်မယန်းသားရုံးပွဲလို့ခေါ်တယ်ဟောတလေးဆန်ရောင်နေတော့အဲ့ဒီကြောင့်ကိုသိနေကြလို့ရုံးပွဲနာကိုမကတ်ကြဘူးအဝေးကရှောင်ကြတယ်ကျုပ်ကလုံအောင်ပုံးရှောင်တဲ့တံခါးတစ်ယောက်ဟာရုံးပွဲကြီးတွေကြပြီးမြုပ်သွားတယ်အဲ့ဒီဘက်ကိုသွားရင်တော့ဒါလေးတခုတော့တတိပြုမှဖြစ်မယ်ပြင်လေဆိုတော့ခုံချခြင်းလေခုံချဖို့အနည်းဆုံးကျုပ်ဟာမိုင်းတရားဝေးတယ်မိုင်းတရားရေခုနိုင်တဲ့လူလေမပေါ်သေးပါဘူးခမရဘဲနဲ့ကြောင့်ဒီလိုလှုပ်ချင်တာလေနေရတာပြင်းတော့ကိုဗျဘဲနဲ့လုံလေလောကမှာရှိတဲ့လူတွေဟာကိုနီကိုအနေတန်းနိုင်တယ်လို့ပြောပြကြတာမဟုတ်လားကျုံပါလေကျုံနေနဲ့ကျုံပေါ်ဗျာဘယ်တော့အလိုလိုကြောင်မလဲဒီနေ့ကတော့ရေကူးကြတာနဲ့ပါနဲ့ခမရပြင်မနေဒီတညာနာပြီမနေ့ပြညနေတော့စီမံကြတာပေါ့လေအဲ့ဒီညာကဇော်ရီကအကောင်းဆုံးအရာပေါ်မှာအရာတော်လေမနေ့ပြကိစ္စအတွက်တည်ရည်ရည်တွေ့ပြီးရုပ်တရက်အိမ်မပြောခဲ့ပါကိုယ်စော်ရီကဒေါ်တလေးဆန်ရိုင်ဒီကိုချီရခန့်လမ်းအချင်လုံးမှာဝါနာပါသူဖြစ်တဲ့ခါမှာမိမိကသာလိုက်ဖို့ပြီးမိမိနောက်မှာလိုက်ခြင်းကိုပထမအချင်ခံရမှာဆိုတဲ့ခါမှာကိုချင်းစာသဘောနဲ့တတော်ဝါလေးကိုစာနာမိတယ်တခါကကိုစော်ရီကအခန်းပြပန်းမှာခြေသံများကြားရနေတယ်ပြီးတကားသွားပြီးဖွင့်တဲ့ခါမှာအပြင်မပိတ်တဲ့ခါမှာဖွင့်မရခဲ့ပါပြေးတဲ့ခါမှာဇော်ရီကပရင်ပေါက်ကိုသွားပြီးဝင်းလေးကိုလမ်းကြည့်တဲ့ခါမှာအမဲလိုက်ခွေကြီးများကအမောင်းထဲမှာတဏီယာမတဏီယာကိုလွှတ်ကနေဒုတန်းသွားနေတာမြင်တွေ့ရတယ်။အိမ်ကန်တကောက်ပိတ်ထားပြီးဝင်းထဲမှာလည်းခွေကြီးများဆောင်းလျက်ရှိတဲ့ခါမှာထွက်ပြေးဖို့စိတ်ကူးရင်အဲ့ဒီကြံကိုချက်ချင်းဖျက်သိမ်းရမယ်။နောက်ဆုံးမှာတော့ကိုဇော်ရီကအိမ်ရမှာပြန်ဝင်ပြီးတနင်္သမားကြိုးစားပြီးအိတ်တယ်နနလေးနေခါမှာမျက်စိနှလုံးပွင့်နေခါမှာဝေးလည်နေရမှာတနင်္သတချက်ကြားတယ်အဲ့ဒီချိန်မှာမိမိရဲ့အခန်းတကဖွင့်ထားပြီးကိုစော်ရီကအခန်းထဲကထွက်ပြီးစပွဲကန်းကိုဆင်လာတဲ့ခါမှာစုလက်တန်းကအတန်အနေငယ်ကြမှာအဝတ်များလဲပြီးထွက်လာတယ်ကော်ဖီတောက်ပြီးစုလက်တန်းကမိမိမချမိကဗမ်းမိထားတဲ့အိန္ဒိယတိုင်းသာဒလားလူမျိုးတယောက်ရဲ့နောက်ကိုချီရခန့်လိုက်ခဲ့ကြောင်းနနလင်းကမှအဲ့ဒီကလာကိုတွေ့ပြီးတန်တန်နဲ့ပြတ်သက်ခဲ့ကြောင်းများအေးစစ်စစ်ပြောပြတဲ့ခါမှဇော်ရီကအေးရမှထားစင်ကကြားရတဲ့တန်တန်ကအဲ့ဒီကလာကိုပြစ်ခတ်တဲ့တန်တန်ဖြစ်တယ်လို့သိရတယ်ဆူလက်တိုင်းလေပင်ကိုညက်တက်ခြင်းနဲ့ဆန္ဒများပြင်းထန်စွာဖြစ်ပေါ်လာတယ်ဒါပေမဲ့ဆူလက်တန်ကချော်လမှုတနက်ကိုလက်ကမချပဲကိုစော်ဟိတ်ကိုအပြင်းမဆုံးကြည့်တဲ့ခါမှာညက်သက်ချင်တဲ့ချမ်းကိုလက်လျှော့ခဲ့တယ်။ကိုစော်ဟိတ်မှာလက်နဲ့ဆိုလို့တစုံတရာမှမရှိပါဘူး။အဒီနေ့ညနေ9နာရီချိန်မှာအပန်းတူလာကကိုစော်ဟိတ်ဖို့ရွှေပြဖက်နဲ့တရံစားစရာတထုံနဲ့တမယာတချောင်းကိုယူလာတယ်။ကိုစော်ဟိတ်ကဗနက်ခွက်ကိုလှန့်ကြည့်တဲ့ခါမှာမြေကြီးထဲမှာနေဝင်သွားနိုင်တဲ့ရွာပါဖူလေးများပါရှိတာတွေ့ရတယ်။ရှင်တို့ကချီရခရမှာလေခုစီဖို့ဖြစ်တယ်။ကိုစော်ရီကဆူလက်တိုင်းညံကိုရှောင်းတိုင်းရမှာတပါတခြားလည်းမရှိတဲ့ခါမှာဖဏတ်ကိုစီပြီးရေကထုံနဲ့ဓာတ်ချောင်းယူပြီးအပတ်တူလာကဝင်းတကောက်ကိုဖွင့်ပေးလိုက်တဲ့အတိုင်းထွက်လာခဲ့တယ်။ဝင်းမြောက်ပြီးအိမ်ဘက်ကိုလေကြီးတဲ့ခါမှာဝင်းရတာမှာအေးစေးစွာစာဖတ်နေတဲ့ဆူလန်ကလည်းကို
故作黑个面的看嘛，冷眼表情。端的嘛，看那个，都那一点点，乌纱皮皮嘛，就来开房门。老爸这边，老爸这，俺的路走到你。故作黑个，得苗个，看嘛头，这个头那个，拜拜，那边说的，多几点嘛别耽误，给你给的，不他妈妈，故作黑黑，谁个嘛？苏来他妈没昂，真难得妙，微微要不打别的，那哪一看，可以变，小米多嘞，托个啥卡老，把台领导呗，而且那个变身难昂，我讲过先拿给的，不老妙多，身边做小妹妹，老少嘛，本来个要嘛别变，今年的老婆没是想生啥别的，第六年，气压高不开昂，比如言。这样的看吗故作一个这票你小给呀吗鬼鬼搞搞小兵是玩本吗小路小脑面小路小气压金的昂小路小等等的面手推昂小的爱的路小什么都没人怕吗米鸡不吗别人讲一个啥不进过来这地下比表面的牙金要的看吗故作一个气量面要那比这个老马的这个人的素描这大米的卡马啊谁来找来天地的这老树林老老兵留的宝大兵找一个保安员真多人的样的苦追求的卡马啊看看苗手推为啥里啊老爹面的这边你的边过面的啊看看这个这个人的苦是你的卡马这边阿妈冒起烟阿面上的干锅饼，面内部开一年，大饼面故作一个，特别包裹，前开的吃阿面锅，两年的两次撇饼，特别包特别，都看这边送到，这看起这看不嘛，王阿妈为包你给的，到那几天伢吃嘛，特别小奥，比如给的，咪咪也吃阿里个，阿面来困牛马的吧，一定留得到阿妈，慢看奥。高有内妈妈好了谁家的卡嘛故作一个得赶紧不嘛这些这些哎表多嘞新面的嘛里面的羊包拉饼领养个里得爷爷包拉的卡嘛做一个看来了嘛是的得背得背嘛那不能啊嘛两笔他边的等着再给你努拉的做一个得赶紧嘛保定就轮流表表给你也阿龙出点小水大事的，得该哪家嘛？那大片的，得被你熬过，长忙几的卡嘛？明明白的代志，你那目标少拉的，留条个命伢的，哎路嘛？干那塑料袋撇的，塑料袋讲，当面篱笆路过没几杯，年纪不过，蔬菜这边少的卡嘛？早一些的，得被你见过，小心的卡嘛？篱笆嘛，多少杯？你几个赛季人？早一个，得干嘛嘛？苏来丹我记得卡嘛？这第六秒，都报告，得得一个大兵，得瞄你多大眼？啊，丹丹赛过没人？大兵妹，苏来丹也那么该他的，得那个没人卡嘛？哎，见过来小伢的，苏来丹啊，没几个嘛？都过他兵，啊，见爱的模样呢？那不来呢？不得的，别的卡嘛？独头亚马大兵，谁个来不投兵？谁个来得那个美女兵？啊，空位苗，故作黑人的好呢，受人多人。苏来等啊，谁个来跑人？先杀谁个兵？独一面龙苗，得背人嘛，变成得笑，得皮皮，嘴里阿得多来看嘛。做一个美女狗，面露泥巴那的变呢，就跟谁孤单，空家皮，头的也变大嘞，大皮妹。苏来丹也没老那个，故作一些的，得赶我苗民，简单比表内，简单比表内，免得他偏颇了啦。故作一苗人，故作一个，把台北来路，对多年也看嘛。苏来丹个，恰个你那边，拉兰达变小多人，阿你看嘛，昨夜王牌天嘛，昂他的里面，输给你超多人，抵达天下的阿恰的古邦。苏来丹讲，得来的苗，手推羊肉大开的，早已吃阿公，慢慢吃的嘛，
မှန်ကန်အောင်ကောက်ပြီးလိုက်နိုင်တယ်။တပင့်ချီကိုဇက်ဆိုင်မဲ့မဲ့ရောက်မှကန်အားလျော်စွာကိုစော်ကြီးကိုမမြင်မဲရှိခဲ့တယ်။အဲ့ဒီချေဟာကတိကျသေးသည်မဟုတ်ဆူလက်တန်ကတကိုင်းပေါ်မှာကိုစော်ကြီးရှိမှတည်ရနေတုံးရစီအောင်အချိန်ဆွဲခြင်းလည်းဖြစ်နိုင်တယ်။ကြုံတော့တဲ့မျက်နှာတော်မြင်ရတဲ့ခါမှာကိုစော်ကြီးကမိမိရှင်နေကြောင်းဆူလက်တန်ရိမ့်မိမဲထင်တယ်။ဘေးအန္တရာယ်မျိုးမျိုးကျုံခဲ့ပြီတုံလုံးခဲ့လာတဲ့ကိုစော်ကြီးမှဒီခါမှတုံလုံးမိတာအမှန်ဖြစ်တယ်ဆူလက်တန်ကမိမိကိုအစာအဆုံးချေရခံမိပါလျက်ချက်ကူချောင်းကကစားတလို့အချိန်ဆွဲပြီးဇယူနေချင်းပြမယ်လို့တွေးမိတယ်ဇော်ကြီးကသူ့ပြင်ပေါ်ဆင်လာပြီးဒေါနတ်ထဲကိုဝင်ရောက်ခဲ့တယ်ဦးကောင်းထဲမှာအချက်ဒေါလိုက်ပုံကပြောပွရာမရှိပါတနေရာမှာကိုစော်ကြီးကတပင့်ရဲ့တပင်ပေကိုတပင့်ချောင်းကြီးတပင်ကမိလေရဲ့လဲနေရတွေ့ရတယ်။စော်ကြီးကရိတ်ကထုတ်လေးကိုချပြီးတမောင်နဲ့အလုလုတည်းဘေးစီးတဲ့ခါမှာပေတရာကန်ရှိတဲ့တပင့်တပင်နောက်ကိုသွားပြီးစောင့်ကြည့်နေတယ်။မကြခင်ဆူလက်တဲ့ရောက်လာပြီးမြေကြီးကိုဇိုးဆိုင်ကြည့်ပြီးရှောက်လာတဲ့ခါမှာဆူလက်တန်ကဇော်ကြီးထုတ်ထားတဲ့ဆက်ကလော့ကိုချီတော်နဲ့နေတော့မယ်အပြူမချီးုံများထိပ်ပြီးနောက်ကိုခုံနေအဲ့ဒီလိုချီးလိုက်ခါနာနဲ့မောင်းပြုတ်သွားပြီးမိလေးလဲနေတဲ့တပည့်ကြောင့်ကြီးကလမ်းပေါက်ကိုလှည့်ကြတဲ့ခါမှာဆူလက်တန်ကနောက်ကိုခုံနေခါမှာလာလာကြည့်ပြီမသေးပဲလွတ်သွားတယ်။ဒါကြောင့်ဆူလက်တန်ရဲ့ပကောင်ဆုံးကိုတချောင်းကြီးချင်မိပြီးဆူလက်တန်ကနာကျင်စွာနဲ့ပကောင်ကိုလက်နေပေါ်တယ်စော်ဟေးလေတပိနာမှာစောင်းကြည့်နေအခါမှာဆူလက်တန်ကမိမိကိုထောင်ထားတဲ့ထောင်ချောက်ကိုရိမ့်မိပြီးရှင်မော်တယ်မစ္စတာစော်ဟေးဒီနားမှာခင်ဗျာရှိရင်ကျုပ်ပြောတော့ကြာမှာပဲတော်ပါပြီလေဗျကျုပ်ချီချူပါတယ်ကျုပ်ကမျက်စိရှင်လို့တာပေါ့နှုတ်မဟုတ်ရင်ခင်ဗျာအချက်ပေးအောင်မှာပေါ့ခင်ဗျာကပျူတောင်ချောင်မျိုးတောင်လှုပ်တတ်တဲ့လူတယောက်ပဲတော်ပါပြီခိုင်ခိုင်ကျုပ်ကောင်းမဆိုတာလေဒရကလေးကိုဈေးတော့ထဲအောင်မင်းဒါပေမဲ့မကြခင်ပြန်လာမယ်နော်စိတ်သာချဆူလက်တန်ပြတ်သွားတဲ့ခါမှဇော်ရီလေးဆက်လက်ပြီးထွက်ပြေးတိမ်ဆောင်ရတယ်အဲ့ဒီခါမှကိုဇော်ရီကလမ်းမမှန်မလန်ဝင်တော့ပြီးဝေးလီကောင်လေးတပေါ်ထားပြီးခြေကုန်တော့ခဲ့တယ်ဒီဝေးချိန်တိုင်းတော့လေကိုဇော်ရီမှရန်သားချင်းမရှိပဲတော့မြေတန်းတော့တယ်တော်နေတာတဲ့နလာတဲ့ခါမှာဘေးစိတ်ချရှိတဲ့ဘိုးမသိဆံများခြေတော်နဲ့တကွာအနံ့ပြတွေ့ချခိုက်ကြတယ်ဇော်ရီကနာကျင်ဖို့လေရာဘူးရန်လေတတိမရနိုင်ပဲဆူလက်တဲရံမှလွတ်တဲ့ဇော်တကူနဲ့ခီးပြင်းရောက်တဲ့ခါမှာခြေတော်ကနုံနေကိုဇုတ်ကနေဂျုံဝင်သွားတယ်ဂျုံနေခြေတော်ကိုနှုတ်တဲ့ခါမှာကျန်တဲ့ပဲလေကျုံဝင်သွားတဲ့ခါမှာဇော်ကြီးကမယင်းသားရှုပ်ဘက်ကိုဆက်ရောက်လာကြောင်းရှိမိပြီးရှိကိုမတော်ဝင်ပဲနောက်ကိုနိုင်နိုင်ဇုတ်ခွားတယ်ရှုနှကန်းကိုရောက်တဲ့ခါမှာဇော်ကြီးကအကျန်တကူရပြီးအလုံးမောလေးရှိတဲ့မြေကြီးကိုဓာတ်နဲ့တူရတဲ့ပခုံးမျိုးလောက်အောင်နဲ့တဲ့ခါမှာဇော်ကြီးကဂျင်းပေါ်ကိုတက်ပြီးတကိုင်းလေးကိုလှီးပြီးဒုတ်ချုံများပြုလုပ်ပြီးကျင်းအောင်မှစိုက်တယ်နောက်ဆုံးမှတော့ကျင်းနှခမ်းမှာတခက်နဲ့တရားများဖုံးအုပ်ပြီးဇော်ရီကပင့်တပင်မှကွက်ပြီးပုံနေမကြခင်ဆူလက်တရဲ့အိတ်ချစ်ချင်းစီကရက်နဲ့တောင်တောင်နဲ့ရောင်းလာတဲ့ခါမှာအလုံးမိုင်းမိုင်းတဲ့ခါမှာဘာကမှမမြင်တော့လေကျင်းနဲ့ကျွန်ကြတော်တဲ့အတန်ကြားတဲ့ခါမှာတိပီဟဲ့လို့ဝမ်းမြောက်မိတယ်ဇော်ရီကဆူလက်တကိုအဆုံးစီရင်မယ်လို့ပေါင်းအောင်ရမှပြေးထွက်လာတဲ့ခါမှာဂျင်းနှကန်းကိုရောက်တဲ့ခါမှာလက်နေတမီကန့်လျက်ရှိတဲ့လူတစ်ယောက်ကိုတွေ့ရတယ်။တော်ပြီတဲ့မစ္စတာဆော့ဟိတ်ဒါပေမဲ့ကျွန်ုပ်တော့ကိစ္စမရှိဘူး။ခွေးတစ်ကောင်ကိစ္စရှိတော်လေးရဲ့ကာနေနေအောင်ခွေးတဲ့အုံလုံးပြန်ကောင်းအောင်မင်းပြေးနိုင်မှလွတ်စင်မယ်နော်။နနက်လင်းအားကြီးကြီးမှဇော်ရီကနောက်ခွက်ချင်းနဲ့မနေမဝမရှိတဲ့နေရာမှာအိပ်ပျော်နေတဲ့ခါမှာအတော်ကွာလန်းတဲ့ရံမှာခွေးဟုတ်ချီ
ဟောင်းနဲ့ကြားတဲ့ခါမှာလန်လို့လာခဲ့တယ်။ဇော်ရီကလူလဲတာပြီးရုတ်တရက်အကျန်တကူရတဲ့ခါမှာနောင်ဘက်ကိုဂျောခိုင်းကရှောက်တဲ့ခါမှာအတန်များကနေတတ်တတ်နေကြလာတယ်။ကောင်းမြတ်တကူရောက်တဲ့ခါမှာဇော်ရီကတပင့်တပင့်ပေါ်တက်ပြီးညှို့ချတဲ့ခါမှာဆူလက်တန်နဲ့တူခွေးရုပ်ကြီးကိုဂျုံးနဲ့ဆွဲလာတဲ့အပတ်တူလာလေပါလာတာနေတူရတယ်။ဆူလက်တန်ကခွေးများရဲ့နောက်မှာလိုက်ပါလာခဲ့တယ်။ဇော်ရီကအာဖရိကတိုင်းလူရောင်များချောင်းကိုဖတ်စင်ကမှတ်သားထားတဲ့နီလန်တစ်ခုကိုအသုံးပြုရင်ဖြစ်နေတပင့်ပေါ်အဆင်ပြီးဇော်ရီကလန်နပေးတပင့်မှာတစ်ခိုင်းကိုဆွဲယူပြီးဓမြောက်ကိုချီတော့မြေကလေးတစ်ခုနဲ့မောင်းစင်ထားခဲ့တယ်။ပြီးတဲ့ခါမှာတင်းနိုင်ဓမြောက်ဝေးအောင်ထွက်ပြေးရင်တက်တက်ချက်ချက်နားစွင်ကရတဲ့နေခါမှာခွေများကတော့တော့ဟောင်းဟောင်းလေးလိုက်တဲ့ခါမှာရုတ်တရက်အတန်ဆဲတော့တာကြားရတယ်။အဲ့ဒီခါမှာဇော်ရီကတကိုင်းပေါ်ကိုရုတ်တရက်ခုန်တက်ပြီးလမ်းနောက်ကြည့်တဲ့ခါမှာဆူလက်တန်နဲ့ခွေးဥသာရှိပြီးအဘဲသူလာကမရှိတော့ပါ။ထောင်ထားတဲ့တာကဆူလက်တန်မထီတပြေးကိုသာထိရန်သူတယ်။ဇော်ရီကတကိုင်းတမတပန်ခုန်ချပြီးခြေဦးတက်ရပြေးတဲ့ခါမှာရှိတဲ့မှာတပိမြရှင်လေးရှိတဲ့ဂျာတကူမဘွေဘွေဖြူတဲ့ပိလေပင်ကိုမြင်တွေ့ရတယ်။ပြီးတဲ့ခါမှာကြောက်ဆုံးကိုရောက်တဲ့ခါမှာဇော်ရီကမိမိရဲ့အောက်ပိ20လောက်မှာတုံဝုံကန်းကိုပုံနေတဲ့လိုင်းများကိုမြင်တွေ့ရတယ်။နောက်ကိုလေကြီးရဲ့ခါမှာဆူလက်တန်နဲ့ခွေးဟုတ်ကြီးလေအနီးကိုကတ်လာကြပြီ။အဲ့ဒီခါမှာဇော်ရီကလက်နှစ်ဘက်ကိုရှေ့ကိုပြပြီးပိလေကိုတိုင်းမိတို့ကြခဲ့တယ်ဆူလက်တန်ရဲ့ခွေးဥကြီးကပိလေကန်းဆက်ကိုရောက်လာတဲ့ခါမှာဆူလက်တန်ကကန်းဆုံးမှရက်ပြီးမျောချည်တယ်နောက်ဆုံးမှအရှင်လက်လက်ခွေးများဝိုင်းဝန်းဆွဲဖက်ဇားတော့ချင်းကိုမျက်စိနဲ့မြင်ရချင်းဆိုတဲ့အရာတော့မကန်စားပဲခြေထဲမှာအသက်ဆုံးပြီလို့အောင်ပြီးခေးဆောင်ဖူထဲမှာဘရန်ဒီကိုမော့ပြီးစီကလက်ကိုဖောက်ပြီးစိတ်ကူတယ်ပြီးတဲ့ခါမှာအိမ်ပြလာပြီးညာသာစားတဲ့ခါမှာခီးပန်းတဲ့လူတို့ရဲ့ဒုံးဆန်တိုင်းအရာသာရှိတော်လေဆူလက်တန်းစီထဲမှာခိုးလူးလူးဖြစ်နေတဲ့အချက်ကလေးတုံ့ပြန်ရှိတယ်။ရင်းတို့မှာဂျွင်းလေးကိုခွေးတစ်ကောင်ချပြီးသေဆုံးရခြင်း။အပတ်တူလာရဲ့ယောဟာမှာဓမြောင်စိုးဝင်တရားခြင်း။ဇော်ဟိတေတီကိုမိမိမျက်စိနဲ့အရာသာမခံရခြင်းလို့ဖြစ်တယ်အဲ့ဒီညမှာဆူလက်တန်ကနိုင်ပေါင်းများစွာချီရကောင်းရတဲ့အတွက်မောပန်ပြီးမိမိရဲ့စပရင်မှုရကြီးပေါ်မှာစည်းစိမ်နဲ့အိမ်အောင်မဲ့ဆိုပြီးအခန်းထဲကိုဝင်လာခဲ့တယ်။အိမ်ကတကောက်ကိုမင်းလုံးချပြီးမိကိုညိမ့်မဲ့လို့စပွဲကလေးကိုဒုက္ကလာတဲ့ခါမှာဂရင်းအောင်မှပုံနေတဲ့လူတယောက်ထွက်လာပြီးနှစ်တောင်ခန့်ရှိတဲ့တန်တော်ချင်းနဲ့ချိန်ရွယ်တယ်။ဟယ်လိုမစ္စတာဆော့ဟေးအနယ်လိုပြီးပြန်လာခဲ့လေရေကူးလာခဲ့တာပေါ့ဒီတတ်မလို့ခမထက်မြန်နေကိုင်းဘဲပါသာကိုကိုယ်လေဆူလက်တန်ကောင်းရမောင်ရောက်အောင်ဆူတောင်းပြီတော့ဆူလက်တန်ကအချိန်တွေကိုရိမ့်မိပြီးတန်တုတ်ကိုလူရန်အနည်းကိုချိန်ခဲ့တဲ့ခါမှာအလွန်ကျေလည်ပြီးအတိလိုပြုမယ်လို့ချိုးတင်တွတ်ထားတဲ့ဇော်ရီကဆူလက်တန်ဥကောင်ကိုတန်တုံးနေရတဲ့ခါမှာလူချိန်နဲ့တုံချိန်နှစ်ခုပေါင်းစပ်မိတဲ့ခါမှာအလွန်ပြင်းထန်တဲ့ခါမှာဆူလက်တဲနှစ်ဖူမှာလက်လေတကန်ပိတ်ခွက်ပြီးဝင်သွားတယ်။ပြီးတဲ့ခါမှာဇော်ရီကဆူလက်တဲရဲ့ခေါင်းအောင်မထားတဲ့ခြောက်လုံးမျိုးတနက်ကိုကျူပြီးအဖက်တူလာမရှိတဲ့နောက်ဒုံးရုံထဲရှိတဲ့ယောက်ျားစီခံတွေကိုတဒန်းနဲ့တချိန်ပြီးဝတ်ထားတဲ့မော်တော်ပုတ်ကူတုံးစေပြီးရိတ်ကအလုံးလောင်းနဲ့ထွက်ခဲ့ရမှာကိုဇော်ရီဖို့များစွာမခေရင်တော့ပါ